ဒါအစရှိသောကိုယ်ဝတ်သောဂုဏ်တော်တို့နှင့်ပြည့်စုံတော်မူသောဘုရားယတနာသောအခါတ္တအစရှိသော၆ပါးသောဂုဏ်တော်တို့နှင့်ပြည့်စုံတော်မူသောတရားယတနာသုပတိပန္နတအစရှိသောကိုယ်ဝတ်သောဂုဏ်တော်တို့နှင့်ပြည့်စုံတော်မူသောသံဃာယတနာဒီဟုသောယတနာမြတ်သုံးပါးနှင့်တကားဆရာသမားတို့ကိုယိုယိုသေးသေးလေးလေးမြတ်မြတ်လက်ဆုံးမွေးဝေးရှိခိုးကြတော်ရသောပဏာမကုသိုလ်စေတနာတို့ကြောင့်မိမိတို့အလိုရှိအားတောင်းတာအမြတ်သောဆုနှင့်ပြည့်စုံကြပါစေ။ဒီကနေ့သာသနာတော်နှစ်2556ခုနှစ်မြန်မာနှစ်1384ခုနှစ်ပထမဝါဆိုလပြည့်ကျော်12ရက်ကိုင်းသုဇမပါနာတိမှားတယ်စာရွက်တတိယကြည့်ပြီးမဆိုစာရဲပါတဲ့အတိုင်းမဆိုမှားတာကိုမှားတယ်လို့ပြောတာကောင်းသလားမှားပါဗျာအဲကောင်းတယ်မထာအာဒိဏဒါနာမဟုတ်အာဒိဏဒါနာဟုတ်ကလားမှားပါဗျာ gain အဲ့ဒီသိက္ခာပုဒ်၅ခုပါဠိတသက်ဆိုသမောင်ပါဏာတိပါတာပါဏာတိပါတာဒေယမိသိက္ခာပဒမာရိယာတိအာရိနာဒါနာဒေယမိသိက္ခာပဒမာရိယာတိအာဟိတုနေသာသာရာဒေယမိသိက္ခာပဒမာရိယာတိဘုရားမှန်သွားပြီဟမ်ဒီတော့အဲ့ဒီအဒိဏဒါနာမှာရှေးကဘာသာပြန်တာကသူတော်ဘာပစ္စည်းကိုခိုးယူခြင်းမှရှောင်ခြင်းမှဤလို့ဘာသာပြန်တယ်မဟုတ်လားခိုးယူတာသာရှောင်မယ်ဓမြတိုက်တာတော့မရှောင်ဘူးပေါ့ကပိုင်းနိုင်တာလည်းမရှောင်ဘူးပေါ့အဲ့ဒီအဓိပ္ပာယ်ထွက်မနေဘူးလားဒါဖြင့်အဒိဏဒါနသိက္ခာပုဒ်စောင့်တည်စောင့်ထိန်တဲ့ပုဂ္ဂိုလ်ဟာခိုးရာတစ်ခုပဲရှောင်ရမှာလားဓမြတိုက်တာကပိုင်းနိုင်တာအရှိန်ဝါသုံးပြီးအရမယူတာဒါတွေကိုရှောင်ရမလားရှောင်ရပါဘူးအေးဒါကြောင့်အဒိဏဒါနာဝေရမဏိသိက္ခာပရံသမာရိယာမိသူတော်ဘာပစ္စည်းကိုမတရားယူခြင်းမှရှောင်ခြင်းမဤမပေးတာယူရင်တော့မတရားယူတာပေါ့ပေးတာယူကြရင်တော့တရားတာပေါ့အဲ့တော့မတရားယူခြင်းမှရှောင်ခြင်းမဤထို့တူပဲကာမေသူမိစ္ဆာစာရာရှိကတော့သူတော်ဘာဤသာမယာကိုပြင်မှကျุလွန်ញံမှရှောင်ခြင်းမာဤအဲ့လိုဘာသာပြန်နေမဟုတ်လားအခုဒီထဲမှာတော့ဘယ်လိုတွေ့ရောဘယ်ဟာကပိုးပြီးတော့အစဉ်ပြေတော့
သူတစ်ပါးဤသားမယားကိုပြင်မာကျူးလွန်ခြင်းမှာရှောင်ခြင်းမှာဤဆိုတော့ဒီသိက္ခာဘုရားယောက်ျားတွေသက်သက်ပဲအမျိုးသမီးတွေမပါဘူးအိဗယ်မရဘူးလားဒါနဲ့အမျိုးသားတွေအတွက်သက်သက်ပဲလားဘာအတွက်တုံးကြာမှနှစ်ခုလုံးအတွက်မဟုတ်လားအဲ့ဒါလို့ဆိုလို့ရှိရင်သူပါဠိကိုကပါဠိရှိတဲ့အတိုင်းလေးဘာသာပြရင်အမှန်တိုင်းထွက်တယ်ကာမေသူကာမဂုံတို့၌မိစ္ဆာမှားယွင်းစွာအာစာရကျင့်ခြင်းကာမဂုံတို့၌မှားယွင်းစွာကျင့်ခြင်းမှရှောင်ခြင်းမှဤအဲ့လို့ဆိုတော့နှစ်ဖက်လုံးမပါဘူးလားပါတယ်အဲ့ဒါလေဟုတ်ဘုန်းကြီးကပြောတာတခြားမဟုတ်ပါဘူးအဲဒီပါဠိပြန်ကလည်းပဲရှိကနေမတူပါလားလို့စိတ်แท้မှဖြစ်နေမစို့လို့အဲဒါကြောင့်ရှင်းပြတာပါတရားနာတာပြိတ္တအများကြီးပဲတော့တော်တာပဲဟုတ်တဝါယောကြောင့်ကြီးမှာဟောတော့ကလည်းပြိဿဒီလိုပဲနာကြပါတယ်တရားတရားနာပြိဿတော်တော်အာကောင်းအတုတံသုနာတိသုတံပရိယောဒာပေတိကင်ခာဝိနောတေတိဥဇုံဒိဋ္ဌိဥဇုံကရောတိစိတ်တံပသာရေတိတဲ့အဲ့လိုအကျိုးမြတ်စွာဘုရားတော်ပြရထားတယ်ရှင်းရမို့လားရှင်းဘူးလားရှင်းပါဘူးဘာဖြစ်လို့မရှင်းနေတပိတော်တို့ပါဠိမတက်လို့ပါဗျာအတုတံသုနာတိမကြားဘူးတဲ့တရားကိုကြားနာကြားရခြင်းအကျိုးရှိတယ်တဲ့ပိုမနာဘူးတဲ့တရားနာရခြင်းအကျိုးရှိတယ်တဲ့သုတံပရိယောဒာပေတိနာဘူးပိသာတရားလည်းထနာတော့ပိုးပြီးရှင်းသွားတယ်ကင်ခာဝိနောရေတိတရားနဲ့ပတ်သက်လို့ကိုကဇုံတရားညာမမီလို့ယုံမသံတရားရှိနေရင်အဲ့ဒါဟာတရားဟောတော့ရှင်းပြတဲ့ထဲပါသွားတော့တဲ့ယုံမသံတရားမရှိဘူးရှင်းရှင်းလင်းလင်းသိသွားတယ်တဲ့ဒိဋ္ဌိဥဇုံကရောတိအယူဝါဒပူဖြောက်မှန်သွားတယ်တဲ့တရားသဘောနားလည်သွားတဲ့အခါကျတော့တရားကိုဘိုးယုံကြည်တာပေါ့တရားယုံကြည်တော့ဘုရားလည်းဘိုးယုံကြည်တာပေါ့ဘုရားယုံကြည်တော့ဒီတရားတော်တွေဆောင်းလျှောက်ထိနေနေတဲ့သံဃာတွေလည်းပိုးယုံကြည်တော့ပေါ့အဲ့ဒီပိုးယုံကြည်သွားတာဟာအယူဝါဒပူဖြောက်မှန်သွားတယ်နောက်ဆုံးအကျိုးကတော့စိတ်တံပသာရေတိတရားနာလိုက်တော့စိတ်ကိုကြည်သွားတာပဲတဲ့ဟုတ်သလားမှန်ပါပါဘုရားအခုကြည်ရဲ့လားမှန်ပါပါဘုရားသိကြလားသိကြပါပါဘုရားအဲအကျိုးဘယ်နှစ်ခုလဲမှန်ပါပါဘုရားဘာပါတော့ကိုင်းစာရွက်ထဲပါတာပဲဘုန်းကြီးတိုင်းမပေးဘူးသုံးကောက်ဆိုမကြောက်ဘုရားတရားများသာသာရပြီသာဝုဒိယသလုနာသိသာရှင်ပေသည်ဘုရားကင်းဝါယူကြောက်စွာစိတ်မှားစီပင်သည်တရားနာရသုနာဝါမုစာရပြီသည်တရားကောင်းစဉ်ကတော့ဗုဒ္ဓဤအနတ္တဝါဒတရားတော်အနတ္တကိုနားလည်ဖို့သိခက်တာပဲ။ဘာကြောင့်လဲဆိုတော့တတ္တဝါတွေမှာတတ္တဝါတိုင်းလိုလိုသူနေသူဟန်နဲ့အတ္တဇွဲကရှိနေကြတာအတ္တဆိုတာမရှိမဟုတ်ဘူးအနတ္တလို့ပြောရင်အဲ့ဒီအနတ္တကလက်မခံနိုင်တော့နားလည်ရခက်တယ်နားလည်ရခက်လို့ပဲလက်မခံတယ်ဘုန်းကြီးတို့89ခုနှစ်ကကျေတော်ရှင်မစီဆရာတော်ဘုရားကြီးနဲ့17နိုင်ငံလှည့်ပြီးတရားဝိပဿနာတရားဟောပြောပြတာတော့ဆွစ်ဇာလန်ရောက်တော့သူတို့ဟိုတယ်တစ်ခုငှားပြီးတော့တရားစခန်းလုပ်ခွန်ရက်တရားစခအဲ့ဒါအနိဗ္ဗာန်နိုင်ငံတွေကဗလာအထုတ်ကြတာဂျာမန်တယောက်သူလည်းအထုတ်တာလည်းပါတော့ဒုတိယနေ့
တရားစင်မေးတော့ဘယ်လိုအားထုတ်တုံးလို့သူကိုမေးတယ်တတိပဋ္ဌာနေယမာဇီဆရာတော်ရဲ့ tradition အတိုင်းဆိုရင်တော့ one by ဖောင်းကြွတ်တက်တဲ့ဝါယောဓာတ်ပင်ကြသွားတဲ့ဝါယောဓာတ်ကစပြီးရှုတော့အဲဒါသူကိုဘယ်လိုရှုလဲဘာရှုလဲဘယ်လိုမှတ်သလဲမေးတယ်မဖြေဘူးမျက်နှာကြီးနှီးနေအောင်သူသူနဲ့အထရိုက်တော်မလို့ပဲသူ့ဘုံကြီးကနောက်တစ်ခုတခွန်းမေးတယ်ဒုတိယခွန်းဖြေဘူးတတိယမေးတယ်ကြအဲကြတော့ဖြေတယ်သူဘာမှမမှတ်ဘူးဘာမှအာမထုတ်ဘူးတဲ့ဘာလို့တော့မဟာစီဟောတဲ့တရားမကြိုက်လို့တဲ့ဘာမကြိုက်တာတော့သူဟောရတဲ့မှာအနတ္တအနတ္တနဲ့အတ္တမဟုတ်ဘူးအတ္တမဟုတ်ဘူးဆိုတော့အဲ့ဒါထခါထခါပါနေတယ်တဲ့အဲ့ဒီစကားမကြိုက်ဘူးအတ္တမဟုတ်ဘူးဆိုတော့မင်းကဘာလို့မကြိုက်ရတာလဲအိုအတ္တကရှိနေတာပဲတဲ့ soul ဆိုတာအဲ့ဒါလူတိုင်းမှာတတ္တဝတိုင်းမှာရှိတာပဲတဲ့ဝိညာဉ်နဲ့အရှိတာကိုမရှိဘူးလို့အနတ္တအနတ္တနဲ့အတ္တမဟုတ်ဘူးမဟုတ်ဘူးနဲ့ဟောတာအဲ့ဟာမကြိုက်လို့သူအောင်ထုတ်ဒီတော့ဘုန်းကြီးကပြောတယ်ငါဟောတဲ့အထက်မှာအဲ့ဒါလို့ပါသလားအရှင်ဘုရားဟောတဲ့အထက်မပါဘူးတဲ့အေးအခုမင်းငါတရားပြနေတယ်ငါပဲလို့မဟာစီပြတာမှမဟုတ်ပဲပဲလို့ပြီးတော့ငါတရားတဲ့မှာလည်းပဲအဲ့ဒီအတ္တမဟုတ်ဘူးဆိုတာပါမမပါပဲပဲလို့အထုတ်ဖို့လို့အဲ့ကြတော့မျက်နှာယော့သွားတယ်ယော့သွားပြီးအထုတ်မဲ့သဘောနောက်တစ်နေ့တရားလျှောက်ပြန်တယ်တရားလျှောက်ပြန်တော့မင်းဘယ်လိုအထုတ်တော့သူမထုတ်ပါဘူးတဲ့မမှတ်ဘူးတဲ့ဘာလို့လဲအာဒီညာမာစီဟောရတဲ့အဲ့ဒီအနတ္တကြီးပါနေပြန်ပြီနာမောဇရပါနေပြန်ပြီ ਨੇ မင်းငါပြောတာပဲငါဟောတာလည်းမပေါ့ဆိုတာမင်းသိတယ်လို့ပြီးတော့မင်းတရားပြနေတာငါပဲဒါကြောင့်ထုတ်ပါလို့ငါပြောဒါပေမဲ့မဟာစီဟောတာမကြိုက်လို့မထုတ်ဘူးလေအဲ့ဒါနဲ့သူတို့တရားစခန်းတာဝန်ကဒေါက်တာကိုခေါ်ပြီးပြောတယ်ဒေါက်တာရေအဲ့ဒီလူတော့အဲ့လိုဖြစ်နေပြီလို့အဲ့ဒါသွားပြီးတော့ရှင်းပြဖြောင်းပြပါအောင်လို့ဆိုတော့အဲ့ဒီတရားစခန်းတောင်းကမီရကိုဖရီးပါလေအဲသူလဲသွားပြီးတော့အကျိုးကြောင့်ရှင်းပြတယ်ဒါပေမဲ့လက်မခံဘူးကမဟာစီကအဲ့ဒါမဟောမှသူအထုံးမယ်အဲ့ဒါဟောအောင်အဲ့လိုကြောင့်အတ္တဆိုရပြင်းထန်တော့တန်းနဲ့တရားစခန်းတောင်းကပြန်လာတယ်လျှောက်တယ်တရားစခန်းတောင်းက very bad fellow ပြောမရဘူးလေပြောမရပြန်လွှတ်လိုက်ွယ်လို့ဆိုတော့ပြန်လွှတ်လိုက်ရတယ်သူဘုန်းကြီးကတော့နားလဲတယ်နားလဲတော့ပထမမှာအဲ့ဒီအနတ္တစကားလုံးကိုအများကြီးရှောင်ပြီးတော့တာမင်ညပဲဟိုတတိပဌံသက်သက်ပဲဟောတော့အမဆီဆရာတော်ကတော့သူကစာကတရားကရေးပြီးတော့အင်္ဂလိပ်လိုဘာသာပြန်လာတာဆိုတော့ဒါကရှောင်လွှဲလို့မရဘူးဆရာတော်ဟောရင်ဒါပါတော့တာပဲအဲဒါနဲ့အဲ့ဒီတကပြန်သွားတယ်ဘာမထုတ်ပါဘူးဒါကြောင့်အဲ့ဒီအနတ္တကနားလည်ခဲ့တယ်ဘုန်းကြီးဒီလောက်ပြောရင်ဘုန်းကြီးပြိဘုန်းကြီးတို့ပြိသာရိပ်မိရောပေါ့ဒီအနတ္တဝါရဟောတာတော်ရုံတရုံရှင်းပြရုံနဲ့မရဘူးတော်တော်များများရှင်းပြလိမ့်မယ်ဒါကြောင့်โกนายเนี่ยတော့ပြီးမှာမဟုတ်ဘူးဟုတ်ကဲ့ရိပ်မိရောရူပံဘိက္ခဝေအနတ္တဘိက္ခဝေจิตသားจิตသမီးတို့ရူပံယုတ်တရားသည်အနတ္တအတ္တမဟုတ်ဝေဒနာဘိက္ခဝေအနတ္တဘိက္ခဝေจิตသားจิตသမီးတို့ဝေဒနာခံစားမှုသည်အနတ္တအတ္တမဟုတ်။သင်ညာဘိက္ခုေအနတ္တ။ဘိက္ခုေจิตသားจิตသမီးတို့သင်ညာမှတ်သားမှုသည်အနတ္တအတ္တမဟုတ်။သင်္ခါရဘိက္ခုေအနတ္တ။ဘိက္ခုေจิตသားจิตသမီးတို့သင်္ခါရစစ်စောပြုလုပ်အားထုတ်မှုတရားအစုတို့သည်အနတ္တအတ္တမဟုတ်။ဝိညာဏံဘိက္ခုေအနတ္တ။ဘိက္ခုေจิตသားจิตသမီးတို့ဝိညာဏံသိတဲ့သဘောကလေးခေါ်တဲ့စိတ်သည်အနတ္တအတ္တမဟုတ်ခန္ဓာ၅ပါးအတ္တမဟုတ်ကြောင့်မြတ်စွာဘုရားထဲလိုဟောတယ်အဲ့ဒီတော့ကတော့ထင်ရှားတဲ့တရားနာပရိသတ်ကတော့ပင်စွဲကြီး၅ဦး
ဟိုအနိပါကလူပရိသတ်တွေလည်းလာမှာပဲနတ်ပြမပရိသတ်တွေကတော့အများကြီးပေါ်တယ်အဲ့ဒါမြတ်စွာဘုရားဟောတာရူပံဘိက္ခုဟိအနတ္တရူပင်္စဟိတံဘိက္ခုဟိအတ္တအဘဝိတနာယိရံရူပံအာဘာရာယဝတေယလဗ္ဗေဒသရူပေဧဝမေရူပံဟောတုဧဝမေဘရူပံမဟာဟောတိတိခုနပြောသလိုသတ္တဝါတိုင်းရဲ့သဏ္ဍာန်မှာကိုပဲဒီအတ္တဇွဲကသူနင်းသူဟန်နဲ့သူဇွဲတာရှိနေကြတော့ဇွဲမိပြီသာဖြောက်ဖို့ရာခရင်တော်မြတ်စွာဘုရားတော်တော်ကြွကြွဆဆဟောကြအဲ့ဒီအိန္ဒိယမြတ်စွာဘုရားပွင့်တဲ့အချိန်မှာပို့ပြီးတော့အတ္တဇွဲပြင်းထန်တယ်ခရစ်နှစ်600စုပေါ့အတ္တဇွဲပို့ပြင်းထန်တယ်အဲ့ဒီကြားထဲကနေပြီးမြတ်စွာဘုရားကဒဲလိုအတ္တဆိုတာမရှိဘူးမဟုတ်ဘူးလို့အနတ္တလက္ခဏာသုံးမှာနေအမျိုးမျိုးနဲ့ဟောတာဆိုတော့မြတ်စွာဘုရားသမယတ္တရွှေညာတော်ရတဲ့ပုဂ္ဂိုလ်ပို့လို့တော့တော်တော်တတ်တိကောင်းတော့တကယ်အတ္တဝါရတော်ရဲမှာတော်ရဲမှာမြတ်စွာဘုရားအနတ္တဆိုပြီးကြွေးကြော်ပြီးအတင်းတဲ့တဲ့ဟောခဲ့တာပဲဒါတော့ရှေးကဘာသာပြန်လာတော့အနတ္တငါမဟုတ်လို့ဘာသာပြန်ညားတယ်လေပြီးတော့အလိုမလိုက်အဆိုးမရလို့အဲ့လိုဘာသာပြန်ညားတယ်အဲ့လိုဘာသာပြန်လာတဲ့အနတ္တအတ္တမဟုတ်အတ္တမရှိလို့ဘာသာပြန်ရင်ပို့ပြီးတော့စီလျော်တယ်သို့သောအသိခက်တယ်ဘာကြောင့်လဲဆိုတော့အတ္တဆိုတာဘာမှမမသိပဲဟုတ်အတ္တဆိုတာဘာမှမသိတော့အတ္တမဟုတ်ဘူးအတ္တမရှိဘူးဆိုတဲ့စကားနားမလဲသို့သောဘာသာပြန်လာလဲအဲ့လိုပြန်မှမှန်တယ်ဒါတော့ပထမလူပုဂ္ဂိုလ်သတ္တဝါဆိုတာမှာဘာတွေပေါင်းစုပါဝင်နေတယ်ဆိုတာသိထားမှဘာတွေပေါင်းစုပါဝင်နေတယ်လဲဆိုတော့မြတ်စွာဘုရားကလူဆိုတဲ့ပုဂ္ဂိုလ်သတ္တဝါဆိုတဲ့အရာမှာအစုတရား၅ခုပေါင်းစပ်ပါဝင်နေတယ်တဲ့အဲ့ဒီအစုတရား၅ခုကဘယ်အစုမှအတ္တမဟုတ်ဘူးအသက်ဝိညာဉ်မဟုတ်ဘူးတဲ့အစုတရားဆိုတာခန္ဓာ၅ပါးနံပါတ်၁ကရုပ်တရားအစုခန္ဓာကိုယ်နဲ့စပ်သမျှရုပ်တရားအစုအဲ့ဒါရူပခန္ဓာအဲ့ဒီရုပ်တရားအစုလည်းအတ္တမဟုတ်ဘူးထင်နေကြလို့သာတဲ့Now, ခံစားမှုတရားစုဝေဒနာခန္ဓာကောင်းခံစားဆုခံစားဆင်းရဲခံစားချမ်းသာခံစားအဲ့ဒီခံစားမှုတွေဟာလေအတ္တမဟုတ်ဘူးသင်ရဲခန္ဓာမှတ်သားမှုတရားစုတစုံတရားသိလိုက်လို့မှတ်လိုက်တယ်ဆိုရင်အဲ့ဒီမှတ်တာလည်းပဲအတ္တမဟုတ်ဘူး Now, သင်္ခါရခန္ဓာသင်္ခါရခန္ဓာဆိုတာကတော့အခေါဏရုပ်တရားခံစားမှုမှတ်သားမှုမှာတပါးစိတ်သဘောအလုံးအဲ့ဒါတွေကိုသင်္ခါရခန္ဓာလို့ခေါ်တော့စိတ်ဆိုးတာလည်းသင်္ခါရခန္ဓာစိတ်ပျက်တာလည်းသင်္ခါရခန္ဓာသဘောကျတာလည်းသင်္ခါရခန္ဓာကြိုက်တာလည်းသင်္ခါရခန္ဓာမကြိုက်တာလည်းသင်္ခါရခန္ဓာအကုန်လုံးစိတ်သဘောအလုံးဟာသူသင်္ခါရခန္ဓာအဲ့ဒီသင်္ခါရခန္ဓာလည်းအတ္တမဟုတ်ဘူး Nowဝိညာဉ်နဲ့ခန္ဓာသိတဲ့သဘောလေးသိုံလေးအာယုံမဲလို့သိတာလေအဲ့ဒါစိတ်လို့ခေါ်တယ်ဝိညာဉ်လို့လည်းခေါ်တယ်ဝိညာဏလို့လည်းသုံးတယ်စိတ်တာသူလည်းသုံးတယ်မနလို့လည်းသုံးတယ်အဲ့ဒါသိတဲ့သဘောလေးပဲအဲ့ဒီသိတဲ့သဘောလေးသိတဲ့ဟာလဲဝိညာဉ်နဲ့ခန္ဓာအဲ့ဒါလဲအတ္တမဟုတ်ဘူးအဲ့ဒါရုပ်တရားအစုရူပခန္ဓာလဲအတ္တမဟုတ်ဘူးခန္ဓာမှုတရားစုဝေဒနာခန္ဓာလည်းအတ္တမဟုတ်ဘူးမှတ်သားမှုတရားစုသင်္ညေခန္ဓာလည်းအတ္တမဟုတ်ဘူးစေဆော်ပြုလို့အာထုံမှုတရားစုသင်္ခါရခန္ဓာလည်းအတ္တမဟုတ်ဘူးသိမှုတရားစုဝိညာဉ်နဲ့ခန္ဓာလည်းအတ္တမဟုတ်ဘူးအဲတော့လူပုဂ္ဂိုလ်သတ္တဝါဆိုတာမှာအစုတရားကဒီ၅စုပဲရှိတယ်ဒီ၅စုတည်းကဘယ်အစုမှမအတ္တမဟုတ်ဘူးဆိုတော့အတ္တရှိသေးလားမရှိတော့ဘူးဒါပေမဲ့ကကတ္တသတွေးခေါ်ယူဆတဲ့ပုံကိုယ်တွေကရှိသေးတယ်လေအဲ့ဒါအခုမှမဟုတ်ပါဘူးဟိုးရှေ့ရှေ့ဝေဒနေကလေးကဒီ၅စုကတော့အတ္တမဟုတ်ပါဘူးတဲ့ဒါပေမဲ့တဲ့၅စုမှတစ်ပါးငါးစုတည်းမပါဝင်တဲ့အသက်ဆိုတာလေးရှိပါသေးတယ်တဲ့အဲ့ဒီအသက်ကတော့အတ္တပါပဲတဲ့
ဘာကြောင့်လဲဆိုသူကတည်မြဲနေတာတဲ့အခုဒီဘဝထဲမှာလည်းမသိမချင်းတည်မြဲနေတယ်တခါသေသွားပြန်ရင်လည်းပဲသေတဲ့အကောင်ဘုရားထွက်ပြီးနောက်ခန္ဓာကိုယ်တစ်ခုတည်းဝင်ဒီအသက်ကတဘောဖြစ်ပြန်တော့အဲ့ဒီမှာလည်းဒီအသက်ကမပြတ်ပါဘူးတဲ့ဒါကြောင့်အဲ့ဒီအသက်ကတော့အတ္တပါတဲ့အစု၅ခုမှတပါးအဲ့ဒီအသက်ဆိုတဲ့အတ္တလေးရှိပါသေးတယ်လို့ယူဆတယ်ဒါကမြတ်စွာဘုရားမိန့်ကြားလို့တဲ့အနတ္တကအစု၅ခုဟာလည်းအတ္တမဟုတ်ဘူးအဲ့ဒီအစု၅ခုမှတပါးတည်မြဲနေတယ်ဆိုတဲ့အသက်ဆိုတဲ့အတ္တလေးလဲဒါလည်းတကယ်မရှိဘူးထင်နေကြဒီအစု၅ခုဟာသူ့အကြောင်းအကျိုးဆက်ဆက်ပြီးတော့ဖြစ်ပြက်နေတာကိုပဲလူပုဂ္ဂိုလ်သတ္တဝါယောက်ျားမိန်းမနတ်ပြည်မှာလို့ခေါ်နေကြတာအဲ့ဒီအစု၅ခုမှတပါးသတ္တဝါမှာတခြားဘာမှမရှိဘူးဒါကြောင့်အများတချို့ထင်နေတဲ့မပြည့်မစည်ပဲတည်မြဲနေတဲ့အသက်ဆိုတဲ့ဟာအတ္တမရှိဘူးအဲ့ဒီအသက်ဆိုတာကိုမြန်မာကအသက်လဲခေါ်တယ်ဝိညာဉ်လဲခေါ်တယ်ဟိတ်အိန္ဒုပြမနဝါဒကတော့အဲ့ဒါကိုအတ္တအတ္တကတော့ပါဠိစကားလုံးသူတို့ခေါ်တာတော့အာတမန်လို့ခေါ်တာသင်္တကရိုက်စကားလုံးကတော့အာတမာလို့ရှိတယ်အဲ့ဒီအသက်ကိုခေါ်တာအဲ့ဒါရှိတယ်လို့ထင်ပြီးခေါ်ရတယ်ရှိတယ်လို့ထင်တာကလည်းသူတို့အကြောင်းနဲ့သူတို့ပဲဘယ်လိုလဲဆိုတော့ဗေမနဝါဒမှာထိန်သူဝါဒမှာဖရာကြီးသုံးစုရှိတယ်သူတို့ကိုယ်ွယ်တဲ့ဖရာကြီးသုံးစုမဟာဗေမားတဲ့ဝိရှင်ုမြန်မာတော့ဗိသနုလို့ခေါ်တယ်သူတို့စကလုံးကဝိရှင်ုပြီးတော့သီဝသူတို့စကလုံးအသံတွင်းတော့သီဝအဲတော့မဟာဗြဟ္မာရဲ့ဗိသနုရဲ့သီဝရဲ့လို့ဖះသုံးညစီရှိတာမှာမဟာဗြဟ္မာကြီးကသူကဘယ်တော့မှမသေးခြင်းမပြတ်မစီဘူးဒါကြောင့်သူ့ကိုပရမအတ္တအမြတ်ဆုံးအတ္တကြီးလို့ခေါ်တယ်မသေးခြင်းမပြတ်မစီဘူးအဲ့ဒီမဟာဗြဟ္မာကြီးကမှလောကကိုဖန်ဆင်းလိုက်တယ်မြေဖန်ဆင်းလိုက်တယ်ရေဖန်ဆင်းလိုက်တယ်လေဖန်ဆင်းလိုက်တယ်နေဖန်ဆင်းလိုက်တယ်သစ်ပင်တောတောင်တွေဖန်ဆင်းလိုက်တယ်တက်ရှိအဲတက်မဲ့သစ်ပင်တောတောင်မြေရေလေဖန်ဆင်းပြီးတော့အဲ့ဒီသစ်ပင်တောတောင်မြေရေလေပေါင်းကြီးအခြေအနေကသက်ရှိနေနိုင်လောက်ပြီဆိုတဲ့အခါကျတော့မှသက်ရှိတွေဖန်ဆင်းလိုက်တယ်လူဖန်ဆင်းလိုက်တယ်ခွေးဖန်ဆင်းလိုက်တယ်နတ်ဖန်ဆင်းလိုက်တယ်အဲ့တော့လူတွေကမဟာဗြဟ္မာဖန်ဆင်းလို့ဖြစ်ပေါ်လာပထမဖန်ဆင်းတာကတော့အယုတ်တွေလို့ပဲမလုံမရှားဘူးအသေးကောင်တွေလို့ပဲဒီတိုင်းပဲမလုံမရှားအဲ့မလုံမရှားဖန်ဆင်းထားတဲ့လူအစရှိတဲ့သတ္တဝါတွေကိုပရမအတ္တခေါ်တဲ့မဟာဗြဟ္မာကြီးကသူရဲ့အတ္တတွေကနေပြီးတော့အတ္တလေးတွေဖဲ့ဖဲ့ပြီးတော့အဲ့ဒီသတ္တဝါတဦးစီတဦးစီမှသွင်းပေးလိုက်တယ်။သွင်းပေးလိုက်တော့မှအခွန်းကအသေးကောင်လို့အယုတ်လို့ဖြစ်နေတဲ့ဖန်ဆင်းထားတဲ့သတ္တဝါတွေအသက်ရှိလာတော့အသက်ရှင်ပြီးသွားလာလှုပ်ရှားနေထိုင်စားသောက်ဖြစ်လာ။အဲ့မဟာဗြဟ္မာကထဲ့ပေးလိုက်တဲ့အတ္တလေးဝင်သွားမှာပဲသွားလာလှုပ်ရှားနေထိုင်စားတော့အသက်ရှင်လာတယ်ဒါကြောင့်အဲ့ဒီမဟာဗြဟ္မာသတ္တဝါတိုင်းသတ္တဝါတွေရဲ့သဏ္ဍာန်မှာသွင်းပေးလိုက်တဲ့အဲ့ဒီအသက်ကိုပါဠိလိုတော့ဇီဝခေါ်တယ်သင်္တကရိုက်အသံတွေကတော့ဇီဝလို့အသံထွက်တယ်ပါဠိလဲဇီဝကဘာကတော့ထွက်ကြတော့ပေါ့အဲ့ဒါကိုအသက်လို့သူတို့ခေါ်လိုက်တယ်အဲ့ဒီမဟာမြေမှာတွင်းပြလိုက်တဲ့အတ္တခေါ်တဲ့အဲ့ဒီအဲသူ့ကိုဇီဝအတ္တလို့ခေါ်တယ်သူ့ကိုဖန်ဆင်းပြီးထည့်ပြလိုက်တဲ့မဟာဗြဟ္မာကြီးကိုတော့ပရမအတ္တလို့ခေါ်တယ်မြန်မာပြည်မှာတချို့အင်္ဂလိပ်စာတတ်ဗုဒ္ဓတရားတော်လည်းလေ့လာတဲ့ပုဂ္ဂိုလ်တွေမဟာဗြဟ္မာရဲ့မဟာဗြဟ္မာကိုပရမအတ္တကိုသူတို့က big self လို့အဲ့လိုဘာသာပြန်တယ်အတ္တကို self လို့ဘာသာပြန်လာ ਉ အဲ့တော့ ਪਰ မအတ္တကို big self တဲ့အခုနမဟာဗြဟ္မာကသတ္တဝါတိုင်းနဲ့သဏ္ဍာန်မှာထည့်ပေးလိုက်တဲ့ဇီဝအတ္တဆိုတော့သူတို့က small self ပြန်အဲ့လိုဘာသာပြန်ပြီးပြောကြတော့ဒါတော့အဲ့ဒီဇီဝခေါ်တဲ့အသက်ကလေးအတ္တလေးသတ္တဝါရဲ့သဏ္ဍာန်မှာရှိလက်မှာအသက်ရှင်ပြီးတော့
ตั้วละနေတယ်စားတော့တယ်ဒီဇီဝအသက်ကဘယ်တော့မှမပြည့်မစည်ဘူးအမြဲတည်တယ်နေစာဒုဝသတ္တတအမြဲတည်တယ်ဒါကြောင့်တတ္တဝသေသွားလည်းပဲအဲ့ဒီအသက်ကမသေးဘူးသေတဲ့ခန္ဓာကိုယ်ကထွက်ပြီးနောက်ခန္ဓာကိုယ်တစ်ခုတည်းဝင်နောက်တဘဝစခန်းသွားလူသေးသွားတယ်ဆိုသေတဲ့လူရဲ့ခန္ဓာကိုယ်တွေကဒီအသက်ထွက်သွားပြီးတော့နောက်တဘဝခန္ဓာကိုယ်တစ်ခုတည်းဝင်ပြီးနောက်တဘဝသွားတယ်အဲ့ဒီဒုတိယဘဝမှာလဲဒုတိယဘဝကသတ္တဝါသို့မဟုတ်လူသေးသွားပြန်ရဲ့အဲ့ဒီခန္ဓာကိုယ်အကောင်ဘုတ်ကထွက်သွားပြီးတော့နောက်တဘဝနောက်ခန္ဓာကိုယ်တစ်ခုတည်းသို့ဝင်ဝင်နေဝင်ပြီးတော့တဘောစခန်းသွားတယ်အဲ့ဒီအသက်ကလေးခေါ်တဲ့ဇီဝအတ္တတဘောပြီးတဘောကူးသွားတာကိုဘဝကူးတယ်လို့ဟိန္ဒူဗြဟ္မဏအယူဆရခေါ်တယ်ဘဝကူးတယ်လို့အဲ့လိုခေါ်တယ်အဲ့ဒီမြတ်စွာဘုရားကမရှိဘူးဆိုတာအဲ့ဒီဇီဝအတ္တခေါ်တဲ့အသက်ဆိုတာမရှိဘူးထင်နေလို့ထင်လို့သာဖြစ်နေတာလို့မိန်တယ်ဒီတော့ပါဠိကအတ္တဟိန္ဒူတို့ကတော့အာတမန်သင်္သကရကတော့အာတမခေါ်တဲ့ဒီအသက်ဝိညာဉ်လေးဟာမဟာဗြဟ္မာကသွင်းပေးလိုက်လို့တတ္တဝရဲ့ခန္ဓာကိုယ်မှာဝင်လာပြီးတော့နောက်ခန္ဓာကိုယ်ပျက်စီးသွားလို့သေလို့မလို့ဒီခန္ဓာကိုယ်ပျက်စီးသွားပြန်လို့ရှိတဲ့အခါကျတော့လေသူကဒီအသက်ဝိညာဉ်ကမပြတ်မစီပဲဒီအတ္တကနောက်တဘဝနောက်ခန္ဓာကိုယ်တစ်ခုတည်းဝင်ပြီးတော့စခန်းသွားတယ်။ဒါအဲ့ဒါကိုပဲအင်္ဂလိပ်က reincarnation လို့ခေါ်တာ။ reincarnation ဆိုတာအတ္တခေါ်တဲ့ဒီဇီဝအတ္တခေါ်တဲ့အသက်ကလေးကနောက်ခန္ဓာကိုယ်တစ်ခုထဲမှာပြန်ပြီးတဘဝသွားတာကို reincarnation လို့ခေါ်တာ။ဒါတော့ဘုန်းကြီးတို့မြန်မာမှာလဲအသက်ထွက်တယ်ဘဝကူးတယ်ဆိုတဲ့သကလုံးနေမရှိဘူးလားရှိတယ်နော်အသက်ထွက်တယ်ဆိုတော့ထွက်တယ်ဆိုတဲ့ဒီအသက်ကရှိလို့ပေါ့ဟုတ်ဘူးလားအသက်ရှိလို့အသက်ရှင်နေတယ်ဒါကြောင့်သေတဲ့အခါကျတော့အသက်ကထွက်သွားတယ်ထွက်သွားပြီးတော့ဒီဝိညာဉ်ကနောက်တဘဝမှာကူးပြောင်းသွားတယ်နောက်တဘဝပွားဖို့ရကူးဖို့ရနောက်ဘဝအရှိမသာတဲ့ရင်သူကကြားဘဝမှာခဏခိုးနေတယ်။သင်္ချိုင်းမှရင်လည်းနေတယ်။သစ်ပင်မောင်ရမဲမှလည်းနေတယ်။တောရဲမှရင်လည်းနေတယ်။အဲနောက်တဘဝကူးဖို့ရနောက်တဘဝမှာအရှိနေကောင်းသွားမှအဲသူရောက်ထိုက်တဲ့ဘဝကိုဒွေသက်ဝိညာဉ်ကရောက်သွားတယ်။အဲဒါလို့အယူဆမရှိဘူးလား။ရှိတယ်နော်။ဒါကြောင့်သဘိတ်သွတ်တဲ့အခါကျတော့အဲ့ဒီနောက်တဘဝမရောက်သေးပဲကြာဘဝမှာဖြစ်နေတဲ့အသက်ဝိညာဉ်လေးကိုနာမည်တက်လိုက်ကြတယ်တဆေတဲ့သရေတဲ့ဟုတ်လားရှိလားမရှိလားတော့မသိဘူးသိတာသေချာသိတာမဟုတ်ဘူးအဲရှိတယ်လို့ယူဆပြီးဩသူတော့ပြင်မကြွမလို့ဘူးတဆေဖြစ်နေတယ်သရေဖြစ်နေတယ်ဟိုသင်းကြီးမှာတို့မဟုတ်အိမ်သားအသိပင်ကြီးပေါ်မှာအဲ့ဒါကြောင့်သူကျွတ်လွတ်သွားအောင်သဘိတ်သောအောင်မှဆိုပြီးတော့ဘုံကြီးပင်ဆုံးကသင်္ကန်းကပ်ပြီးတော့အမြဝေအဲ့ဒီအခါကျတော့မှခုနဝိညာဉ်လေးတစ်စီလေးတရေလေးကသူသိအင်သာရုခေါ်နိုင်တယ်ပေါ့လေမသိရင်တော့လည်းမခေါ်နိုင်သိတဲ့အခါကျတော့သူ့ကိုရည်စူးပြီးကုသိုလ်ကောင်းမှုပြုတာဝမ်းသာလို့ဝမ်းသာတဲ့စိတ်ဖြစ်ပြီးသာရုခေါ်တော့သူဟာအဲ့ဒီဘဝကနေပြီးတော့နောက်ရောက်ထိုက်တဲ့ဘဝရောက်သွားတယ်အဲ့ဒီကြတော့ဘယ်လိုခေါ်လဲဆိုကျွတ်သွားပြီတဲ့ဟုတ်လားအဲ့လိုယူဆမရှိဘူးလားရှိတယ်အဲ့ဒီအယူဆဟာမြတ်စွာဘုရားတရားတော်နဲ့ဆိုရင်ဘယ်လိုနေတော့ကိုက်ညီသလားမကိုက်ညီဘူးလားမကိုက်ညီဘူးမြတ်စွာဘုရားကအဲ့ဒီအသက်ဝိညာဉ်ဆိုတာကိုရှိကိုမရှိဘူးရှိတာအစုတရား၅စုပဲရှိတယ်၅စုကလည်းဖြစ်ပြီးပြက်ပြက်ပြီးဖြစ်ဖြစ်ပြီးပြက်ဖြစ်ပြီးဖြစ်သူအကျိုးအကြောင်းအလျောစာဆက်လက်ဖြစ်ပြနေတဲ့သဘောပဲရှိတယ်။သူတို့လည်းဒီမြဲနေတာမဟုတ်ဘူး။ဒါကအဲ့ဒီမပြည့်မစည်ပဲမဟာဗြဟ္မာသွင်းပြလိုက်တဲ့ဇီဝအတ္တခေါ်တဲ့အသက်ဝိညာဉ်လေးကလူသေသွားတဲ့အခါမှာသူကမပြည့်မစည်မသေးပဲနဲ့သေတဲ့အကောင်ကထွက်သွားပြီးတော့နောက်ခန္ဓာကိုယ်တစ်ခုဝင်ပြီးနောက်တဘဝဖြစ်တယ်။အဲ့ဒါလို့ယူဆရင်ဒ
တီမြဲတဲ့အယူလို့ယူဆမလားမတီမြဲတဲ့ယူလူလို့ယူဆမလားအတီမြဲတဲ့အယူကိုသတ္တဒဒိဋ္ဌိလို့ခေါ်တယ်သတ္တဒဆိုတဲ့စကားလုံးကနှိစ္စဆိုတဲ့စကားလုံးနဲ့အဓိပ္ပာယ်တူတယ်နှိစ္စတီမြဲနေတယ်သတ္တဒတီမြဲနေတယ်ဒါကြောင့်တီမြဲတယ်ဒိဋ္ဌိဆိုတာအယူမှာသတ္တရဒိဋ္ဌိတည်မြဲအယူမှာခေါ်တယ်လူခန္ဓာကိုယ်ထဲမှာယုတ်ခန္ဓာနံခန္ဓာမှတပါးမပြည့်မစည်ပဲရှိနေတဲ့အသက်ခေါ်တဲ့ဝိညာဉ်အတ္တလေးရှိနေသေးတယ်ဒီရှိအသက်ဝိညာဉ်လေးဟာလူသေးရင်လူရဲ့ခန္ဓာကိုယ်ကထွက်သွားပြီးတော့နောက်ဘဝကူးလို့ရရင်လည်းကူးသွားတယ်ကူးလို့မရဘူးဆိုလို့ရှိရင်လည်းပဲကြားမှာခဏဟိုနိုင်ငံရေးစကားပြောရင် buffer state ပေါ့လေကြာကဘောရလေးမှာသွားပြီးခဏခိုးရသေးတယ်။အဲပြီးတော့မှဒီကသပိတ်သူဆွန်းသူပြစ်လိုက်တဲ့အခါကျတော့မှအာသူရောက်ထိုက်တဲ့ဘဝသူကျွတ်လွတ်ပြီးရောက်သွားတယ်လို့ယူဆတော့အဲ့ဒီအယူဆဟာမြတ်စွာဘုရားရဲ့အယူဆနဲ့ဆိုရင်ကိုက်ညီသလားမကိုက်ညီဘူးလား။မကိုက်ညီရင်ဒိဋ္ဌိလို့မခေါ်ရဘူးလား။အဲ့ဒါဘာအယူဆလဲဆိုတီမြဲအယူမှားတယ်တည်မြဲတဲ့အသက်ဝိညာဉ်လေးရှိတယ်လို့ယူတဲ့အယူမှာသတ္တဒဒိဋ္ဌိသဘောပေါက်လားနောက်ကြတော့အဲ့ဒါဟိုဘုန်းကြီးကဒီအသက်ဝိညာဉ်ဟာတကယ်ရှိမရှိဆိုတာဟိုပြောပြပါမယ်ဗုဒ္ဓဒေသနာတော်အရာဝိပဿနာအာထုတ်တဲ့ပုဂ္ဂိုလ်များတွေ့တဲ့ဟာကိုဒီတော့ဒီလိုများဆောင်ဖို့လုပ်ရင်မှန်မလားပဲခန္ဓာကြွေကြသေးရရလင်အတ္တမသေးမပြက်လေပဲထွေထွေဘဝကုဆေရသတ္တတယူမာဒီအဲ့လိုဆောင်ဖို့လို့ရမှန်သလားဒီတော့အသက်ဝိညာဉ်လေးကတေသူရဲ့ခန္ဓာကိုယ်ကထွက်ပြီးတော့နောက်တဘဝနောက်ခန္ဓာကိုယ်တစ်ခုတည်းဝင်ပြီးတဘဝဖြစ်တယ်တမလုံးဘဝဖြစ်တယ်လို့ယူဆရင်အဲ့ဒါမှားသလားမှန်သလားဖုရားဗုဒ္ဓဒေသနာတော်အရာမှားတယ်ဟုတ်လားဗုဒ္ဓဒေသနာတော်အရာမှားတယ်အဲ့ဒီဟိန္ဒူဗြဟ္မဏအယူဆရတော့အဲ့ဒါမှန်တယ်ဒီလက်ကလေးကဘယ်တော့မှသူမပြည့်မစည်ဘူးဒုတိယဘဝမှာလည်းအဲ့ဒီပုဂ္ဂိုလ်သေးသွားရင်သူကမမြတ်မစွဲနောက်တဘဝသွားနောက်တဘဝသွားအဲ့ဒါလိုသွားနေတယ်ဘယ်ခါကျမှသူကဘဝထဲမသွားသလဲဆိုတော့တဘဝပြီးတဘဝထဲမလှည့်လည်သလဲဆိုတော့အဲ့ဒီအသက်အတ္တဝိညာဉ်လေးမှာလောဘဒေါသမောဟအညစ်အကြေးတွေကပ်နေတယ်တဲ့အဲလူကလိုချင်တဲ့လောဘဖြစ်တယ်ဆိုတော့အဲ့ဒီအတ္တကလိုချင်တာတဲ့စိတ်ဆိုးတဲ့ဒေါသဖြစ်တယ်ဆိုရင်လည်းအဲ့ဒီအတ္တအသက်ဝိညာဉ်ကစိတ်ဆိုးတာပျော်ရဆိုရင်လည်းအသက်ဝိညာဉ်အတ္တကပျော်တာပြင်းတယ်ဆိုရင်လည်းအသက်ဝိညာဉ်အတ္တကပြင်းတာတဲ့ဒါကြောင့်သူ့မှာလောဘဒေါသကိလေသာအညစ်အကြေးဒီအတ္တမှာကန့်နေသမျှကာလပတ်လုံးဒီအတ္တအသက်ဝိညာဉ်ဟာတန်ត្រာတည်းကသူမလွတ်နိုင်တဘွားပြီးတဘွားကုပြီးတော့ဖြစ်နေရတာပဲတဲ့ဒါကြောင့်အဲ့ဒီအတ္တအသက်ဝိညာဉ်မှာညစ်ပေနေတဲ့ကပ်နေတဲ့ညစ်ပေတဲ့လောဘဒေါသမောဟကိလေသာတွေစင်ကြယ်ရင်သူနောက်တဘွားမကူတော့ဘူးတဲ့အဲ့ဒီစင်ကြယ်တဲ့ဘဝမှာပဲလူခန္ဓာကိုယ်ကထွက်ပြီးတော့ပရမအတ္တမဟာမြမရည်စီပြန်ပေါင်းတယ်တဲ့အဲ့ဒီပေါင်းပြီးတော့သူကချမ်းသာသွားတယ်တဲ့အဲ့ဒါကိုသူတို့မောက္ခလို့ခေါ်တယ်။အဲမောက္ခကိုပဲဘယ်လိုဘာသာပြန်လဲဆိုတော့နိဗ္ဗာန်လို့ဘာသာပြန်။အဲသူတို့မောက္ခခေါ်တဲ့နိဗ္ဗာန်ကခုနပြောတဲ့သံသရာထဲမှာတဝဲလလဲဖြစ်နေတဲ့အတ္တလေးရဲ့သဏ္ဍာန်မှာကိလေသာအညစ်အကြေးစင်ကြယ်သွားလို့သံသရာထဲမလဲတော့ပဲမဟာဗြဟ္မာနဲ့ပြန်ပေါင်းထုတ်လိုက်တာကိုအဲ့ဒါမောက္ခနိဗ္ဗာန်လို့ခေါ်။ဒါတော့အဲ့ဒီပြန်မောင်းထုတ်တာကိုမဟာဗြဟ္မာနဲ့သူသွင်းပေးလိုက်တဲ့ဇီဝအတ္တလေးနဲ့ပြန်ပြီးပူးမိပေါင်းမိစပ်မိဆုံမိတာကိုအဲ့ဒါကို
ပါဠိလိုယောဂလိုရှင်ရင်းစက်ချင်းပေါင်းချင်းတွဲချင်းပူးချင်းယောဂခေါ်အဲ့ဒီမဟာဗြဟ္မစီပြန်ပေါင်းမိအောင်အတ္တလေးမှာရှိတဲ့ကိလေသာတွေစင်ကြဲသွားအောင်ဟိန္ဒူဗြဟ္မဏဝါဒအရာယောဂအကျင့်တွေကျင့်ရတယ်အဲ့ဒီကျင့်တဲ့အကျင့်တွေကိုယောဂလို့သူတို့ခေါ်တယ်အဓိပ္ပာယ်ကမဟာဗြဟ္မနဲ့ပြန်လီပေါင်းစည်းရေးအတွက်ကျင့်တဲ့အကျင့်လို့အဓိပ္ပာယ်ရတယ်ယောဂလို့ခေါ်တယ်အဲ့ဒါဘုန်းကြီးတို့မြန်မာကတချို့သဗ္ဗေဝါဒနာပါတဲ့ပုဂ္ဂိုလ်များအဲ့ဒီသကလုံတွေ့တဲ့အခါကျတော့မြန်မာကတော့ယောဂလို့ခေါ်ပြောကြတယ်အလံတွဲမှားနေတယ်ဟိုရင်းကတော့ဟိုသကလုံကတော့ YOGA ပါပဲဒါပေမဲ့လို့သင်္သကရိုက်သံတွဲဟိတိသံတွဲကြတော့အဲ့ဒါကိုယောဂလို့ခေါ်တယ်ဒါကြောင့်ယောဂယောဂကမ္မထံယောဂအလေးအကျင့်ဆိုရကြားဘူးပေါ့အများကြီးထုံးကားပါတယ်အဲ့ဒါဟာမဟာမြမနဲ့ပရမအတ္တဇီဝအတ္တလေးနဲ့ပရမအတ္တပြန်လေးပေါင်းစည်းရဲ့အတွက်ဇီဝအတ္တရဲ့သဏ္ဍာန်မှာရှိတဲ့ကိလေသာအငြိအကျေးစင်ကြဲသွားအောင်ကိလေသာအငြိအကျေးစင်ကြဲသွားအောင်ကျင့်ရတဲ့အကျင့်တွေကိုယောဂအကျင့်ခေါ်ဒါကဆလိုရာကဘုန်းကြီးတို့စီမာယူဆတဲ့ဘဝကူတဲ့အသက်ထွက်တဲ့အစာရှိတဲ့အသက်ရှိတဲ့ဆိုတဲ့အယူဆတွေဟာဟိန္ဒူဗြဟ္မဏတို့ရဲ့အယူဆနဲ့ခတ်ဆင်ဆင်ဖြစ်နေတဲ့အကြောင်းဘုန်းကြီးကပြောရပါသူတို့စီကအယူဆဒီဘက်ကူလာတယ်လို့တော့မပြောနိုင်ပါဘူးဘာကြောင့်လဲဆိုတော့ဒီယူဆကကဘာပေါ်မှာတတ္တဝါတိုင်းလူလူမှာရှိတယ်အဲသူတို့နဲ့သွားပြီးတော့ဆင်းနေတယ်ဒါကြောင့်ဘဝကူးတယ်ဆိုတဲ့အဓိပ္ပာယ်ကအသက်ဝိညာဉ်လေးဟာဒီဘဝကနေပြီးဟိုဘက်ဘဝကူးတယ်ဆိုတဲ့အဓိပ္ပာယ်ရှိတော့ဒီအသက်ဝိညာဉ်လေးတည်မြဲလျက်ဟိုဘက်ကူးသွားတယ်လို့အဓိပ္ပာယ်ထက်တွေ့တွေ့သတ္တရဒိဋ္ဌိတည်မြဲအယူမှသတ္တရဒိဋ္ဌိအဲတော့ခွန်ကြီးတို့ပြိဿာကြားဘူးမှာပေါ့သတ္တရဒိဋ္ဌိနဲ့တွဲရခေါ်တဲ့ဥစ္စေရဒိဋ္ဌိဥစ္စေရဒိဋ္ဌိဆိုတာပြတ်စဲအယူမှာဥစ္စေရဆိုတာပြတ်သွားတာပြတ်စဲအယူမှာဥစ္စေရဒိဋ္ဌိကတော့ဘယ်လိုလဲဆိုတော့လူတွေမှာတချို့လူတွေစိတ်နံတရားရှိတယ်ဆိုတာလက်မခံဘူးရုပ်ပဲရှိတယ်ဒီရုပ်ကပဲသူ့ဟာသူသွားလာလှုပ်ရှားလှုပ်ကဲနေထိုင်စားသောက်တယ်စိတ်ဆိုတာရုပ်ရဲ့တိုးတက်နေတဲ့ရုပ်ရဲ့အနုဆုံးအပိုင်းကိုစိတ်လို့ခေါ်တယ်အဲ့လိုယူဆတယ်စိတ်ဆိုတာသိချမရှိဘူးဒါကြောင့်မလို့ရုပ်ပဲရှိတယ်ဘာကြောင့်လဲစိတ်ဆိုတာမမြင်ရဘူးလေမမြင်ရရင်မရှိဘူးပေါ့အဲရုပ်ကတော့မြင်နေရတယ်မြင်နေရလို့ရှိတယ်အဲ့ဒီရုပ်ရဲ့အနုဆုံးအပိုင်းကလေးကိုနာစိတ်လို့ခေါ်တယ်ဆိုတာဘုန်းကြီးတို့လက်ဝဲဝါဒပေါ့ဘုန်းကြီးတို့ပရိသတ်သိပါဒါအဲ့လိုရုပ်ဝါဒသမားကစိတ်ဝိညာဉ်ဆိုတာမရှိယုတ်တာလည်းရှိတယ်လို့ယူဆတော့ဒီဘဝမှာတတ္တဝတ္တူအနေနဲ့လူတူတတ္တဝတ္တူအနေနဲ့သွားလာလှုပ်ရှားလှုပ်ကိုင်နေတာဟာယုတ်ကြီးကသွားလာလှုပ်ရှားလှုပ်ကိုင်နေတာသို့သော်လည်းပဲအဲ့ဒီသွားလာလှုပ်ရှားလှုပ်ကိုင်နေတာလှုပ်ကိုင်နိုင်အောင်အသက်ကလေးကတော့ရှိတယ်လို့သူတို့ယူဆလူရဲ့သဏ္ဍာန်မှာအသက်ရှိတယ်အသက်ရှိလို့ပဲအသက်ရှင်ပြီးသွားလာလှုပ်ရှားလှုပ်ကိုင်နေတယ်လို့ယူဆတယ်အဲ့ဒီအသက်ဟာနံတရားမဟုတ်ဘူးစိတ်ဝိညာဉ်မဟုတ်ဘူးဒါအသက်ဟာခုနပြောလို့သီချာအတ္တလေးပဲအဲ့လိုယူဆတယ်ဒီတော့လူသေးသွားတယ်ဆိုတာယုတ်ခန္ဓာကြီးပျက်စီးသွားတာယုတ်ခန္ဓာကြီးပျက်စီးသွားတော့ယုတ်ခန္ဓာထဲမှာပါဝင်နေတဲ့အခုနအသက်လည်းပြက်သွားတယ်အဲ့ဒီအတ္တလည်းပြက်သွားတယ်ပြက်သွားတော့နောက်ဘဝကိုယုတ်ခန္ဓာကလည်းမဆက်အသက်ဝိညာဉ်အတ္တကလည်းမဆက်တခြားဆက်เสียနာမ်ခေါ်တဲ့စိတ်ဝိညာဉ်လည်းမရှိဘူးလို့ယူဆထားတော့သူတို့အတွက်နောက်တဘောဆိုတာရှိသေးလားမရှိတော့ဘူးအဲ့တော့တဘောထဲနဲ့ပြတ်မသွားဘူးလားအဲ့ဒါကိုဥစ္စေရဒိဋ္ဌိခေါ်တယ်ဒီဘဝမှာတော့ယုတ်ခန္ဓာနဲ့အသက်ရှိတယ်နောက်ယုတ်ခန္ဓာပြည့်စည်သေးသေးသွားပြီဆိုလို့ရှိရင်တော့ယုတ်ခန္ဓာထဲမှာပါဝင်တဲ့အသက်အတ္တလည်းပြည့်စည်သွားတယ်ဒါကြောင့်နောက်ဘဝဆိုတာမရှိဘူးအဲဒါတဘဝတည်းပဲရှိတယ်ဒါကြောင့်
ဟိုအင်္ဂလိပ်စကားမှာလဲ from who and between who and to လို့အဲ့လိုရှိတယ်လေဆိုတာကအမိသားအိမ်နဲ့သင်္ချိုင်းကြားထဲမှာပဲဘဝရှိတယ်အမိသားအိမ်ရဲ့အရင်ကလည်းပဲဘဝမရှိခဲ့ဘူးသင်္ချိုင်းရဲ့နောက်မှာလည်းဘဝမရှိဘူးဒါကြောင့်ဘဝဆိုတာဒီတဘဝတည်းပဲအဲ့ဒါကိုဘုန်းကြီးတို့တောင်တွင်းကြီးဆရာတော်ဥက္ကဋ္ဌကရှင်းကျူးစရာကောင်းတယ်သူကဘယ်လိုဘာသာပြန်လဲဆိုတော့ဘဝဆိုတာပခက်နဲ့ခေါင်းရားပဲတဲ့အဲ့သူကအဲ့လိုဘာသာပြန်တယ်။ဟောဘာသာပြန်တော်တော်တော်တာပဲ။ပခက်ရဲ့အရင်ကလည်းဘဝမရှိခဲ့ဘူး။ခေါင်းရဲ့နောက်မှလည်းဘဝမရှိဘူး။ဒါကြောင့်ပခက်နဲ့ခေါင်းရားပဲဘဝရှိတယ်ဆိုတော့တဘဝနဲ့ကိစ္စပြီးတယ်။အဲ့ဒီတော့နောက်ဘဝခံရဆံရဘူးဆိုတာဘဝမရှိတဲ့အတွက်ဒီဘဝမှာကိုယ်ကောင်းတယ်ထင်ရင်ဒုသာဒု။ဒါကြောင့်အမေလည်းတတ်ခြင်းသားအဖေလည်းတတ်ခြင်းသားဆရာလည်းတတ်ခြင်းသားပေါ့အဲအဲ့ဒီယူဆတွေဖြစ်လာတယ်တစ်ချိန်ကတော့လည်းမှအဲ့လိုဟာတွေဖြစ်နေတယ်မဟုတ်လားအဲ့ဒါကိုအုပ်စေတာဒိဋ္ဌိခေါ်တယ်ခန္ဓာကြွေကြသေးရရလျှင်အတ္တမသေးမပြက်လေပဲအခန္ဓာကြွေကြသေးရရလျှင်အတ္တပြက်ချေမဆက်လေဥစ္စေอยู่มาดิဟုတ်ကလားไกซูธรรมทีฆาทีฆาทีอระภิชีมะเสดิဥစ္စေอยู่มาดิตบบ่าวล่ะဥစ္စေราဒိဋ္ฐิปัสเสอยู่มาตัตตระဒိဋ္ฐิตีเมอยู่มาဟုတ်ကလားဒါပြန်ဘုန်းကြီးတို့ပြိဿစဉ်းစားမိမှာပေါ့တချို့အသက်ဝိညာဉ်လေးကလူသေးပေမဲ့လို့သေတဲ့ခန္ဓာကိုယ်ကထွက်သွားပြီးနောက်တဘဝမကူးနိုင်သေးတော့ရားထဲမှာသစ်ပင်ပေါ်သင်းရိုင်းမှာတော်ထဲမှာနေနေရတယ်အဲ့လိုယူဆတာလေဒါကြောင့်တချို့အိမ်မက်လာပေးတယ်ဘာရညာရနဲ့ရှိတယ်လေအဲ့တော့ဘဝဒီတဘဝမှာဒီအတ္တကပြက်လဲပြက်စဲမသွားဘူးဒီအတ္တရှင်လျက်ပဲလူခန္ဓာကိုယ်ကထွက်သွားပြီးတော့ဟိုဘက်ပဲဘဝမကူးနိုင်သေးဘူးအဲ့ဒါဈာဘဝမှာသင်္ချိုင်းမှာတော်ထဲမှာအိမ်နဲ့ပတ်ဝန်းကျင်မှာအဲတခါတည်းရန်ပြောကြသေးညလေအိမ်အောက်ကဆက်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 နေကြတယ်မပြောဘူးလားပြောတယ်ဟောညခွေးတွေခေါင်လိုက်တာဘယ်လိုမှခွေးတွေငေါ့လို့မရဘူးအဲ့ဒါစီးဥပေါ်ကြီးကြီးဟောင်းနေတယ်အတိတ်ပဲပါတယ်ဩသူစီးဥပေါ်လာတကူပေါ်ဟုတ်လားအဲ့လိုအဲတချို့လည်းပဲအိပ်ပြောနေတော့မိဖို့ရောက်နေဂျိုးဂျောင်းနဲ့ရဟောင်းလာပြီဂျောင်းပေါ်မဟုတ်လားမိဘရောင်တဲ့ဂျိုးကြောင့်ဆိုကြောင်းပေါ့ဒါမဲ့ကြောင်းလို့သူတို့မယူစားဘူးအဲအဲ့ဒီအသက်ဝိညာဉ်လေးစစ်လေးတည်းလေးလာတယ်လေယူစားတာအမျိုးမျိုးပဲနော်ကိုညာသက်ဝိညာဉ်ယူစားကြတာအဲအဲ့ဒီဟာကြတော့အယူမှားခေါ်မလားအယူမှန်ခေါ်မလားဒီဟိုဥစ္စေရာဒိဋ္ဌိပြတ်စဲအယူမှားဒီကသတ္တရဒိဋ္ဌိတည်မဲအယူမှားအဲ့ဒီဈာဘဝခိုးနေတယ်ဆိုတော့ကျတော့ဘာอยู่မှာတော့စာရွက်မှာမကြည့်ပဲနဲ့ပဲပြောတာမလားဟုတ်လား gain စာရွက်ကြည့်အန္တရာဆိုတာဈာဘဝဆိုတာဘဝဒိဋ္ဌိဆိုတာအယူမှာအန္တရာဘဝဒိဋ္ဌိဈာမှာတဘဝရှိသေးတယ်လို့ယူဆတဲ့အယူမှာမြန်မာဗုဒ္ဓဘာသာနဲ့တိဘက်ဗုဒ္ဓဘာသာကအဲ့ဒီအယူအစွဲကြီးသိကြီးတာအန္တရာဘဝဒိဋ္ဌိကိုင်းတာဖြစ်ရဲ့ဖြည်းဖြည်းစဉ်းစားပြီးပပသန္တာဤသာဤသီသာမိအတ္တမေမေတိဝေသရှိမလသာဝနိုင်အနာကူဟာသရှိသာမအာယဘဝဥညောယအန္တရာဘဝဒိဋ္ဌိဘယ်နှခုရောဘာပါတော့သတ္တရာဒိဋ္ဌိဥစ္စေရာဒိဋ္ဌိအနာဝါဒိဋ္ဌိသတ္တရာဒိဋ္ဌိဆိုတော့ဘယ်လိုဟာလဲသိရ
ဩဇေရဒိဋ္ဌိဆိုတာသေမ္မာအန္တရာဘဝဒိဋ္ဌိဆိုတာဟုတ်ကဲ့လားဒီတော့များသောအဖြစ်မြန်မာမှာတပိတ်သွတ်ကြတာကအဲ့ဒီအန္တရာဘဝဒိဋ္ဌိသဘောမသက်ရောက်ဘူးလားသက်ရောက်ပါဘူးအဲ့ဒါသက်ရောက်တယ်ဒါဖြင့်သပိတ်မသွေရဘူးလားဖေဟာသပိတ်သွတ်တာဆွန်းသွတ်တာမှားနေသလားလို့ဆိုတော့မှန်တယ်အလုတ်မှန်တယ်ရည်ရွယ်ချက်မှားတယ်အလုတ်မှန်တယ်ရည်ရွယ်ချက်မှားတယ်မြတ်စွာဘုရားလက်ထက်ကပသင်္နရီကောသလမင်းကြီးညဆက်တော်ခေါ်နေတော့သူရဲ့နန်းတော်အောက်ကအသံကျဲအသံနဲ့ကြီးတွေနဲ့អော်ကြအင်ကြအဲ့ဒီအသံကြီးတွေဟိတ်နေအောင်ကြားတော့လန့်နိုးတော့ဘာမှလည်းမသိဘူးကြောက်ဘာဖြစ်ပါတော့ဒါနဲ့တူတူပြောကြပါစို့မနေ့လင်းတဲ့အခါကျတော့မြတ်စွာဘုရားလျှောက်တယ်မြတ်စွာဘုရားညာကဒီလိုဖြစ်ပါတယ်ဘုရားတပည့်တော်ဖြင့်အဲ့ဒါကြောက်လွန်လွန်လို့ဘာဖြစ်မလဲမသိဘူးဘယ်လိုသဘောပါလဲဘုရားဆိုတော့မင်းကြီးတဲ့အဲ့ဒီလာអော်တဲ့ဟာတွေဟာပြိတ္တာတွေတဲ့သင်ရဲ့ဆွေမျိုးတွေပဲတဲ့သူတို့အစာရေစာငတ်ပြပြီးတော့နေလို့သင်စီလာပြီးတော့အသံပေးပြီးတော့အစာရေစာတောင်းတာတဲ့ဟောတစ်ချိန်ရှေးကဘာတစ်ခုမှာသင်တဲ့အဲ့ဒီပြိတ္တာတွေနဲ့ဆွေမျိုးတော်ခဲ့တယ်တဲ့တော်ခဲ့ပြီးတော့သင်တို့ဟာဘယံလှူတဲ့အလှူတွေအဲ့ဒီခေတ္တုံကရှေးခေတ္တုံကအဲ့ဒီအလှူတွေမှာဝိုင်းဝန်းကူညီညာပြီးတော့ဝေယဝဆလောက်ကြတယ်တဲ့လောက်တဲ့အခါမှာသင်္ဃာအဲ့ဒီတုန်းကခေါင်းဆောင်သင်္ဃာတော့မမှန်ကန်ကန်ပဲလောက်တယ်အဲတချို့သင်ဆွေမျိုးတွေကအဲ့ဒီဝေယဝဆလောက်တဲ့လူတွေကမမှန်မကန်လောက်ကြတယ်သံဃာလူဖို့ဖရာလူဖို့ပစ္စည်းတွေသူတို့ခိုးကြဖွက်ကြတယ်ဖွက်ပြီးသူတို့စားကြတောက်ကြတယ်အဲ့လိုမဟုတ်မှလုံးလို့သူတို့ဟာအဲ့ဒီကတုန်းကကတည်းကပြိတ္တာဖြစ်လာတာအခုထိမကြွတ်သေးဘူးအခုသင်ဘယင်ဖြစ်ပြီဆိုတာသိတော့အဲ့ဒါသူတို့ဆွေမျိုးဘယင်ဖြစ်တာနဲ့စားเสียတောက်เสียလာပြီးတောင်းတာဒီတော့သင်အဲ့ဒါကိုသူတို့ကိုစားเสียတောက်เสียသင်လည်းနဲ့ပေးလို့လည်းမရဘူးဒီတော့သံဃာတော်တွေပြင့်ပြီးဆုံးကသင်္ကန်းကအဲ့လိုကပ်ပြီးတော့သူတို့ကိုအမျှဝေအမျှဝေလို့သင်ကုရုပြုတာကိုသူတို့သိရှိရင်သူတို့ကိုရည်ရွယ်ပြီးကုသိုလ်ပြုတယ်လို့သိတာနဲ့ဝမ်းမြောက်ဝမ်းသာဖြစ်ကြလိမ့်မယ်။သာဓုခေါ်ကြလိမ့်မယ်။အဲ့ဒီအခါမှာသူတို့သဏ္ဍာန်မှာကုသိုလ်စိတ်တွေဖြစ်ပြီးသူတို့သဏ္ဍာန်မှာစိတ်ဖြစ်တဲ့ကုသိုလ်စိတ်တွေကြောင့်သူတို့ဟာအစာရေစာတွေပြည့်စုံသွားလိမ့်မယ်။မြတ်စွာဘုရားမိန်တော်ဗိမိသာရမင်းကြီးနောက်မူကြီးမယားတွေခေါ်ပြီးတော့အဲ့ဒါဆွမ်းကျွေးပွဲကြီးစီစဉ်ပြီးတော့တန်ဃာတော်တွေမြတ်စွာဘုရားနဲ့တကွပင့်ပြီးဆွမ်းကတ်တယ်ဆွမ်းကတ်ပြီးတော့အဲ့သူဆွေမျိုးပြိတ္တာတွေကိုအမျှဝေအမျှဝေပြီးတော့ဒီပြိတ္တာတွေတော့စားရတော့ရလို့ကျဉ်တ်သွားကြပြီလို့သူစိတ်ထဲမှာယူဆတယ်သို့တော့ညကြတော့တခါလာအိုကြပြန်နေတယ်ဒါနဲ့နောက်တနေ့လဲမြတ်စွာဘုရားရောက်တော့မြတ်စွာဘုရားကသင်မင်းကြီးအရင်သံဃာတော်တွေပြင့်ပြီးဆွမ်းကတ္တာဆွမ်းမေကတ္တာသင်္ကန်းတပိတ်ပရိခရာတိဖနစသည်ပင်မလူဘူးဒါကြောင့်သူတို့မှာအစာတောက်တာရတဲ့အဝတ်အစားမရှိလို့မို့လို့လာပြီးတော့သင်္စီတောင်းမြန်တာလို့ပြင်ကြတယ်ဒါကြောင့်ဆွမ်းကတ်ပြီးတော့သင်္ကန်းတိဖနအစိုက်တိလူဘဝတ္ထုတဲ့လူပြီးမှအမြဝေလို့ဆိုတော့ညဆောဖျားမိတ်ကြတဲ့အတိုင်းဗိမိသာရမင်းကြီးအဲဒါလို့ဆွမ်းလဲကတပိတ်သင်္ကန်းတိဖနစသည်လက်သံဃာတော်တွေလူလိုက်တယ်လူပြီးတော့အမြဝေလိုက်တယ်အမြဝေလို့သူတို့တဏ္ဍမှာအကျိုးရတယ်ဆိုတာကလည်းပဲကုသိုလ်ကောင်းမှုပြုတဲ့လူကလည်းသူတို့ကိုရည်စူးရမယ်အလူကံပုဂ္ဂိုလ်ကလည်းအကျင့်သိက္ခာနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်တွေဖြစ်ရမယ်အဲသူတို့ကလည်းပဲသိနိုင်တဲ့ဒီကောင်းမှုကုသိုလ်ပြုတာအမျှဝေတာသိနိုင်တဲ့အနေအထားမှာရှိရမယ်။အဲ့ဒီအချက်သုံးချက်ညီလို့ရှိရင်ဒီကအမျှဝေတာသူတို့သိပြီးတော့အော်ငါတို့ယေရှုပြီးကုသိုလ်ကောင်းမှုပြုတယ်ဆိုပြီးဝမ်းသာပြီးတော့သူတို့ဝမ်းသာတဲ့ကုသိုလ်စိတ်တွေဖြစ်သွားလို့ခေါ်ပြီးအဲ့ဒီကုသိုလ်စိတ်ကြောင့်သူတို့မှာအဝတ်အစားတွေလည်းပဲရသွားတယ်တဲ့။ဒါအဲ့ဒါလို့ကိုယ်လုံးသူကိုယေရှုပြီးတော့ကုသိုလ်ပြုတဲ့အခါအဲ့ဒီသုံးချက်ညီဖို့ကတော့လိုတယ်ကုသိုလ်ပြုတဲ့လူကလည်းသူတို့ကိုယေရှုရမယ်ဒ
တခါအလူကံပုဂ္ဂိုလ်ကလည်းကျင့်သိက္ခာနဲ့ပြည့်စုံရအဲသူတို့ကလည်းပဲအဝေးရောက်နေပဲနဲ့အနိဗ္ဗာန်မှာဒီကုသိုလ်ကောင်းမှုပြုတာကိုသိနိုင်တဲ့အနေအထားရှိရအဲ့ဒီသုံးချက်ညီရင်သူတို့ကဒီကုသိုလ်ကိုဝမ်းသာတဲ့အတွက်သူတို့သဏ္ဍာန်မှာဝမ်းသာတဲ့ကုသိုလ်စိတ်တွေဖြစ်ပြီးတော့အဲ့ဒီကုသိုလ်စိတ်ကြောင့်ပဲသူတို့မှာအစာတော့ဝတ်စားပြည့်စုံပြီးတချို့လည်းပဲကြိတ်တာဘဝကကျွတ်လွတ်ပြီးကောင်းရာလူဘဝနတ်ဘဝစသည်သွားရတာရှိအဲ့လိုရှိတယ်ဒါကြောင့်အဲ့ဒီဗိမိသရာလို့လောက်တဲ့ခါကျတော့သူဆွေမမိတ်ဇမျိုးတွေဟာကြိတ်တာတွေဟာအစာအသောက်တွေလည်းရအဝတ်စားတွေရပြီးတော့မကြခင်ပဲကြိတ်တာဘဝကလွတ်ပြီးတော့နတ်ဘဝရောက်ရတယ်တဲ့နတ်ဘဝရောက်တာကတော့ဟိုတုန်းကဆွံ့ကြွေးတာမှာဝိုင်းဝန်းပြီးကုသိုလ်ပြုခဲ့တဲ့ကုသိုလ်ပေါ့လေအဲ့ဒီမှာမဟုတ်မဟာလုပ်ခဲ့တဲ့အကုသိုလ်ရောက်လာသူတို့ကပြိတ္တာဖြစ်နေရတာဒီတော့ပြောချင်တာကသဘိတ်သွတ်တယ်ဆွန်သွတ်တယ်ဆိုတာခန္ဓာကိုယ်ရဲ့အထွက်သွားတဲ့အသက်ဝိညာဉ်လေးမကျွမလို့သေလို့တစ်ဆယ်တည်းရဲ့တစ်ဆယ်ဖြစ်ပြီးသူ့ကိုရည်ဝဲပြီးပြုရတာမဟုတ်သေပြီးတော့နောက်တစ်ဘဝမှာဆင်းဆင်းရဲရဲပြိတ္တာဘဝမျိုးဖြစ်နေတဲ့ပုဂ္ဂိုလ်တွေကိုရည်ဝဲပြီးတော့ပြုရတာအဲ့လိုရည်ဝဲချက်မှန်ရင်မှန်တယ်ပေါ့ဒီလိုမဟုတ်ဘဲနဲ့မကြွမလို့သေးတဲ့အသက်ဝိညာဉ်ကလေးတစ်ဆယ်တည်းရဲ့တစ်ဆယ်ဖြစ်ပြီးနေတာကိုရည်စုပြီးပြုတယ်ဆိုရင်တော့ရည်ရွယ်ချက်မှားတယ်ပေါ့ဟုတ်ကလားရှင်းရဲ့လားရှင်းပါတယ်ကုသိုလ်ပြုတဲ့အခါမှာသဘိတ်သွတ်တဲ့အခါမှာရည်ရွယ်ချက်ထားဖို့ဒါကမြတ်စွာဘုရားရဲ့ဗုဒ္ဓအဘိဓမ္မာဒေသနာတော်အရာသတ္တဝါသေးတယ်ဆိုတာနောက်ဆုံးမှမပြဖြစ်ပြဖြစ်ပြဖြစ်ပြနဲ့ဆက်ကဆက်ကဖြစ်နေတဲ့စိတ်ကလေးဖြစ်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 နဲ့ဆက်ခါဆက်ခါဖြစ်နေတဲ့ယုတ်အဲ့ဒီမှာစိတ်ကလေးကနောက်ဆုံးစိတ်ကလေးပြတ်သွားပြီးတော့ပြတ်သွားပြီးပြီးချင်းနောက်ကစိတ်တစ်စိတ်ထပ်ပြီးတော့သဘာဝအားလျော်စွာဖြစ်တယ်ဒီစိတ်ကလေးသေစိတ်ကလေးဖြစ်ပြီးသေစိတ်ကလေးပြတ်သွားတော့နောက်ကစိတ်အသစ်တစ်ခုဖြစ်တယ်အဲ့ဒီစိတ်အသစ်တစ်ခုဖြစ်တာဟာတစ်စက္ကန့်တော့မကြာဘူးတစ်စက္ကန့်ရဲ့အပုံတရားပုံတပုံတော့မကြာဘူးချက်ချင်းနောက်ကစိတ်အသစ်ဖြစ်တယ်အဲ့ဒီစိတ်အသည်ဟာဘဝအသည်ပဲဒီဘက်ကကူးသွားတာမဟုတ်ဘူးဟိုဘက်မှာအသည်ဖြစ်တာဘာကြောင့်အသည်ဖြစ်တယ်လဲဒီဘက်ကအဟောင်းပြတ်သွားလို့ဟိုဘက်မှာအသည်ဖြစ်တာအဟောင်းပြတ်သွားရင်အသည်ဖြစ်ပေါ်ရာကျိုးရတာဟာသဘာဝပဲဓမ္မရာပဲအခုပဲဘုန်းကြီးတို့ပြိဋ္ဌာသိမှာပေါ့မြန်မာပြည်မှာပထမသမတဒုတိယသမတရှိတယ်။အဲဒုတိယသမတနှုတ်ထွက်သွားတော့ဒုတိယသမတပြတ်သွားတယ်ပေါ့နှုတ်ထွက်သွားတယ်။မရှိတော့ဒီတိုင်းနေသလားဆိုတော့မနေဘူး။ဘာဖြစ်လာလဲ။ဒုတိယသမတအစ်ပေါ်မလာဘူး။အဲ့ဒီအစ်ပေါ်လာတာဘာကြောင့်တော့အဟောင်းပြတ်လို့ဟောင်းမရှိလို့အိမ်တိုင်းမီးလောင်နေပြတ်သွားတယ်ဒီတိုင်းထားလာအဲ့ဒီနေရာဘာပေါ်လာတော့နောက်တိုင်းပေါ်မလာဘူးလားပေါ်လာတဲ့အိမ်အစ်ဘာကြောင့်ပေါ်လာတာလဲအဟောင်းပြတ်သွားလို့အဟောင်းပြတ်ရင်အသစ်ဖြစ်ရတဲ့ကြောင်းကျိုးသဘာဝဓမ္မရာဟာနိယာမတရားကြီးပဲမလွဲနိုင်ဒါကြောင့်တတ္တဝါမှာနောက်ဆုံးသေစိတ်ပြတ်သွားပြီးပြီးချင်းနောက်ကစိတ်ကလေးတစ်စိတ်ထပ်ပြီးဖြစ်ရဘာကြောင့်ဖြစ်ကြလဲဆိုရှေ့ကသေစိတ်ပြတ်သွားလို့စိတ်ဆိုးစိတ်ပြတ်သွားပြီးရင်စိတ်ဆိုးပြည်စိတ်ပေါ်လာသလိုပေါ့စိတ်ဆိုးတာအများရန်ဆိုးနေလားအဲစိတ်ဆိုးပြည်သွားတဲ့အခါမရှိဘူးလားအဲ့ဒီပြေသွားတဲ့စိတ်ကလေးဘာလို့ပေါ်လာလဲ။အဲ့စိတ်ချုပ်တဲ့စိတ်ပြက်သွားလို့။အဲ့ဒါကြောင့်အဟောင်းချုပ်ပြက်ပြီးရဲ့အသစ်ဖြစ်ပေါ်တာဟာလောကသဘာဝဓမ္မရာနိယာမတရားပဲ။ဒါကြောင့်နောက်ဆုံးသေစိတ်ပြက်သွားပြီဆိုရင်နောက်ကစိတ်အသစ်တစ်ခုဖြစ်တယ်။အဲ့ဒီစိတ်အသစ်တစ်ခုဟာဒီဘက်ဘဝမဟုတ်တော့ဟိုဘက်ဘဝဖြစ်မသွားဘူးလား။အဲ့ဒီစိတ်အသစ်ဖြစ်တဲ့အခါမှာသူ့သဘာဝအရာစိတ်အသစ်ရဲ့မိယာယုတ်အသစ်ကလည်းဖြစ်ရတယ်ဒီဘက်ဘဝကယုတ်ခုပဲကုသွားတာမဟုတ်ဘူးဒီဘက်ဘဝကယုတ်ကလည်းသေတဲ့အခါမှာသူလည်းပြက်သွားအဲ့တော့ဟိုဘက်ဘဝမှာယုတ်အသစ်ဖြစ်တယ်ဒီအသစ်ကိုစိတ်အသစ်ကမှီးပြီးတော့တဘဝဆိုတာစိတ်နဲ့ယုတ်နဲ့ဖြစ်အဲ့ဒါကိုပဋိစ္စသမုပ္ပါမှာမြတ်စွာဘုရားဟောတော့ဝိညာဏပစ္စယတဘဝအစဆုံးစိတ်ကလေးကြောင့်နာမရူပနောက်ဆက်ကဆက်ကနံခေါ်တဲ့စိတ်နဲ့ယုတ်တွေဖြစ်တဲ့နာမရူပနံယုတ်ဆက်ဆက်ဖြစ်ပေါ်၏ဗတိတန်နေအစာဆုံးစိတ်ကလေးကြောင့်နံဆက်ဆက်ယုတ်ဆက်ဆက်ဖြစ်တယ်အဲ့ဒီနံဆက်ဆက်ယုတ်ဆက်ဆက်
ဖြစ်လို့အချိန်ကြာလာတဲ့ခါကျတော့လူပေါင်းဆိုပြီးဖြစ်လာနောက်ကျတော့ကလေးဆိုပြီးဖြစ်နောက်ကြီးထွားလာတာပေါ့အဲ့လိုဖြစ်လာတာပေါ့နာမရူပပစ္စယနာယုတ်အဆက်ဆက်ဖြစ်ခြင်းကြောင့်သရယတနာမျက်စိလည်းဖြစ်ပေါ်တယ်နားလည်းဖြစ်ပေါ်တယ်နှောင်းလည်းဖြစ်ပေါ်တယ်ရှာလည်းဖြစ်ပေါ်တယ်ကိုယ်လည်းဖြစ်နာယုတ်တွေဆက်ကဆက်ကဖြစ်တော့မျက်စိနေရာလည်းပေါ်လာတယ်နှောင်းနေရာနားနေရာရှာနေရာလေးတွေပေါ်လာအဲ့ဒီနေရာကနေပြီးနောက်မျက်စိကစက္ခုပ္ပသာရမျက်စိအကြည့်ဆိုတာဖြစ်လာတယ်အစရှိပြီဖြစ်အဲ့ဒါကိုအာယတန6ပါးခေါ်တော့နာမရူပပစ္စည်းဟာနာဆက်ဆက်ယုတ်ဆက်ဆက်ကြောင့်သာလယတနာမျက်စိနာနာရှာကိုယ်စိတ်အာယတန6ပါးဖြစ်ပေါ်တယ်အာယတန6ပါးဖြစ်တဲ့အခါကျတော့မျက်စိရှိလာရင်မြင်စရာအဆင်းနဲ့သွားတွေ့တာပေါ့နားရှိလာရင်ကြားစရာအသံနဲ့သွားတွေ့တာပေါ့နှာခေါင်းရှိလာရင်ကြားနံစရာအနှံ့နဲ့တွေ့တာပေါ့ဒါကြောင့်သလယတနပစ္စယမျက်စိနာနာရှာကိုယ်စိတ်ဟူသောအာယတန6ပါးကြောင့်ဖတ်သောအာယုံ6ပါးနဲ့တွေ့ထိမှုဖြစ်ပေါ်၏အာယတန6ပါးနဲ့အာယုံ6ပါးတွေ့ဆုံလိုက်တာကိုဖတ်တာအဲအဲ့ဒီတွေ့ဆုံလိုက်တာနဲ့ခံစားမှုပါဖြစ်တယ်မျက်စိကအစင်းနဲ့တွေ့လိုက်တာနဲ့ဟဲ့ကောင်းလိုက်တာလှလိုက်တာဟင်ဘလို့ဟောင်းမှန်းလဲမသိဘူးဆိုတော့ခံစားမှုပါဖြစ်တယ်ဒါကြောင့်ဖတ်တာပစ္စယဝေဒနာဖတ်တာပစ္စယအာယတနနဲ့အာယုံတွေ့ဆုံမှုကြောင့်ဝေဒနာခံစားမှုဖြစ်ပေါ်တယ်အဲ့ဒါပဋိစ္စသမုပ္ပါဒ်ပဲသေသေးချာချာသဘောပေါက်ရင်ဒီပဋိစ္စသမုပ္ပါဒ်သေချာချာသဘောပေါက်ရင်အခဏသတ္တရဒိဋ္ဌိဥစ္စရဒိဋ္ဌိလည်းသဘောပေါက်တယ်ဘဝတွေထက်ခါထက်ခါဖြစ်တယ်ဆိုလည်းသဘောပေါက်တယ်ရှေးကပြင်သစ်ကဟိုရင်ဖလော့ဆိုဖာပေါ့လေဒသနဒသနိကပညာရှင်ကြီးတယောက်ဗောတဲရနဲ့တူပါတယ်သူကပြောတယ်ဘဝများစွာဖြစ်ချင်းသည်တဘဝဖြစ်ချင်းနဲ့ပိုးပြီးမထူးဆန်းပါပဲတဲ့ဘဝများစွာဖြစ်ချင်းသည်တဘဝဖြစ်ချင်းနဲ့ပိုးမထူးဆန်းတော့မထူးဆန်းပါလားပဲဆိုလိုတာကတဘဝမှာဖြစ်ရင်တော့ဘဝများစွာလည်းဖြစ်တော့တာပဲဆိုလိုတာကတမလွန်ဘဝလက်ခံတယ်နောက်ဘဝလက်ခံတယ်နောက်ဘဝရှိတယ်လို့သူတို့အယူအဆယူဆတာပြောတာဒီတော့ဒီဘဝကသေစိတ်ကလေးပြတ်သွားပြီတဲ့နောက်သူနောက်ကကစိတ်ကလေးတစ်ခုချက်ချင်းစက္ကမချာပဲဖြစ်လိုက်တော့အဲ့ဒီနောက်စိတ်ဟာဒီဘဝမှာမဟုတ်တော့အဲ့တော့သူ့ကိုနောက်ဘဝလို့ခေါ်ရတယ်ဒီတော့တဘဝပြီးတဘဝဖြစ်တာဟာတဏှာကြာသလားတရက်ကြာသလားခုနှစ်ရက်ကြာသလားတစ်လကြာသလားဘယ်လောက်ကြာလဲတစ်စက္ကန့်ကိုကြာသလားမကြဘူးဟုတ်ကဲ့လားအဲ့တော့မကြတော့နောက်ဘဝမှာနေဖို့ရအခြေမလှသေးတဲ့အတွက်ဒီဘဝကသေးသွားတဲ့ဝိညာဉ်လေးကနောက်ဘဝမကူးနိုင်သေးပဲနဲ့ကြားဘဝမှာခဏခိုးနေရတဲ့ဆိုတော့အယူအဆသဘာဝကြပါမလားမကြဘူးမြတ်စွာဘုရားလက်ထက်ကသမဏနတ်သားဆိုတာရှိတယ်အခုလည်းရှိတာပါပဲတမနာဆိုတာယဟန်ပေါ့နတ်သားကတော့အဲ့ဒီယဟန်ဘဝကနေပြီးနတ်ဖြစ်သွားလို့သူ့ကိုတမနာဒေဝဗုဒ္ဓတမနာနတ်သားလို့ခေါ်တော့ကိုရောလေးတပါယဟန်ဖြစ်ပြီးကလေးကတရားအားထုတ်တယ်သူကတရားယူကျွဆဆအားထုတ်တယ်တခြားဘာမှမလုပ်နောက်ကြတော့ကြိုးစားတဲ့ကြိုးစားလာတော့ဆွန့်တောင်သူကမစားဘူးမစားဘဲနဲ့အချိန်ကြီးတရားပဲစက္ကန့်တိုင်းမိနစ်တိုင်းရှုမှတ်ပွားများအားထုတ်ဒီတော့ရက်ကြာလာတော့ဆုံးမစားတဲ့ခန္ဓာကိုယ်ဟာမခံနိုင်တော့လူလဲပိန်ချုံလာအပြက်လာဒါပေမဲ့သူကတော့အဲ့ဒါဂယုမထားဘူးဆက်ပြီးတော့ထမဆုံးမစားပဲအာထုံနေတယ်ဒီနေ့တော့ထိုင်းပြီးရှုမှတ်ပြီးအာထုံနေရင်နဲ့ပြန်တော်မူသွားတယ်အပြက်ပြီးတော့ပြန်တော်မူသွားတော့ဦးစင်းလေးပါကိုရောလေးပြန်တော်မူသွားတော့ပြန်တော်မူပြီးပြီးချင်းနတ်ပြည်မှာနတ်သားတော်ဖြစ်တယ်နတ်ဗိမာန်တစ်ခုမှာအဲ့ဒီနတ်ဗိမာန်ကလည်းပဲနတ်သမီးပဲရှိတယ်နတ်သားမရှိဘူးတဲ့နတ်သမီးတွေပဲရှိတော့နတ်သမီးတွေကလည်းအဖော်မျောနေတာတဲ့အဖော်မျောနေတာကိုရိုလေးကအဲ့ဒီမှာတရားထိုင်ရင်လည်းပြန်တော်မူပြီးတော့နတ်ပြည်မှာနတ်သားသွားဖြစ်တယ်ဒီတော့နတ်သမီးတွေကဝမ်းသာတယ်အ
အဖို့ရပြီဆိုပြီးအဖို့ရပြီဆိုပြီးဝိုင်းပြီးစူးစူးညံ့ညံ့တဲ့စကားပြောကြတယ်နတ်သားကမကြောက်ဘူးဒါနဲ့သူတို့နတ်သားမတုံမလုံးဖြစ်နေတာနဲ့သူတို့ကသချင်းဆိုကြကကြတယ်နတ်သားအမျိုးကြွားလောင်းဆိုပြီးဒါလည်းပဲကိုရောလေးကနတ်သားမလုံးတဲ့အပြင်နတ်သားသူပခုံးကသူကိုယ်သူကဥပစင်းလေးပဲတရားအားထုတ်နေတဲ့လူပြည်မှာတရားထိုင်နေတဲ့ဥစင်းလေးပဲလို့သူကထင်းနေသေးတာလေထင်းနေသေးတော့ဩဒကာရကမတွေလာတယ်ငါသင်္ကန်းကအောက်ကျနေတယ်သင်္ကန်းကိုသူကသွားပြီးတော့ပခုံးပေါ်မှားလိုက်တော့သင်္ကန်းမစမ်းမိဘူးနဝနစာကြီးသွားစမ်းမိတယ်အဲ့ဒီတော့သူကပြောသေးတာလေခက်တာပဲနော်ဒီဒကာရကမတွေကငါတိတ်တိတ်ဆိတ်ဆိတ်တပါးလေအထုတ်တာလာပြီးနှောင့်ယှက်နေပြန်ပါပြီလို့အဲ့ဒါလို့စိတ်ကားလည်းကြည်စဘာပါဇက်ကလည်းပြောသေးတယ်လေဒါလည်းပဲသူကသူကိုယ်သူနတ်သားဖြစ်နေပြီလို့မထင်ဘူးရဟမယ်လို့ထင်တယ်ပြီးတော့နတ်သမီးတွေကအကြက်ရိုက်နေတယ်သူတို့နတ်သားဘယ်လိုမှလှုပ်အောင်သူတို့မလှုပ်နိုင်တော့ကျန်းငါကသေချာပေါ်ပြတာတော့နတ်ပြည်မှာလည်းပဲကိုလုံးပေါ်မှရှိတယ်တဲ့အဲနတ်သမီးတွေကသူတို့သုံးတဲ့ကိုလုံးပေါ်မှန်ကြီးမယူလာပြီးနတ်သားရှိမှထောင်းတယ်နတ်သားရှိမှထောင်းပြီးတော့မှအနာနာကပ်ပြီးဝိုင်းပြီးဩကြဟေကြတိကြဆူကြကရခုံညတော့မှအဲ့ဒီခါကျတော့မှနတ်သားခက်လိုက်တာနော်ဒီတကာတကမတွေလိုက်နှောင့်ယှက်နေတာပဲလို့ဆိုပြီးတော့မျက်စိဖွင့်ကြည့်လိုက်တယ်အရင်တော့သူကမှိတ်ထတာကိုတရားထိုင်နေတာကိုဖွင့်ကြည့်လိုက်တော့မှမှန်တယ်မှယဟန်မတွေ့ရနတ်သားတွေ့ရတော့မှဟာဒုက္ခရောက်ပါပြီဒါနဲ့လှက်ပတ်ကြည့်လိုက်တော့အဲ့ဒါနတ်သမီးတွေသိပြီးစိတ်ရှုပ်သွားတယ်ငါလူညနာဒီနတ်ပြည်မဟုတ်ဘူးမညံဘူညာလူညနာဒီလာရအဲ့ဒါနဲ့ချက်ချင်းလူပြည်ပြန်ဆင်းပြီးတော့မြတ်စွာဘုရားစီသွားတော့အဲ့တော့မေးစရာတော့ရှိတယ်။နတ်သမီးတွေကလိုက်မဆွဲဘူးလားခင်ဗျာဆိုရင်အဲ့ဒါတော့မဖြေတတ်ဘူး။စားတယ်မှမပါဘူးလေ။မဖြေတတ်ဘူး။အဲ့နတ်ဘုန်းကြီးထင်တာတော့သူတို့လိုက်ရဲမယ်မဟုတ်ဘူး။ဘာကြောင့်ဆိုသူတို့အရေးမှမလုပ်ပဲဘူး။အရေးမလုပ်တော့လိုက်ရဲမှာမဟုတ်ဘူး။မြတ်စွာဘုရားစီရောက်တော့မှအဲ့ဒါဥရင်းကကိုရော်လေးကမြတ်စွာဘုရားလျှောက်တယ်။တပည့်တော်မညံဘုံညာနိဗ္ဗာန်လူကျင်လို့အာထုပ်ပါတယ်ဖေဟာဘလူးမာရီနဲ့တွေ့နေပါတယ်ဖေဟာအဲ့ဒါမြတ်စွာဘုရားကဲပါဖေဟာကဲပါဖေဟာလျှောက်တော့မြတ်စွာဘုရားကတရားဟောလိုက်တယ်။အဲ့တရားဟောတဲ့အခါကျမှအဲ့ဟောတဲ့တရားအတိုင်းသူလိုက်ရှုမှတ်တော့သောတပတ္တိမညံဘုံညာရသွား။သမဏေဒေဝပုဒ္ဓါတဲ့ယဟန်နတ်သားလို့ခေါ်တယ်သာသနာမှာထင်ရှားတယ်အဲ့ဒါဘုန်းကြီးဒီအကြောင်းပြောတာဘာကြောင့်ပြောနေတာတော့နည်းနည်းစဉ်းစားကြည့်ကြသလားဘာကြောင့်ဒါပြောတာလဲဟောပြောနေတာပါသေစိတ်ပြတ်သွားပြီးချင်းပြီးပြီးချင်းရှင်စိတ်ဖြစ်တယ်ဆိုတာကဲအဲ့ဒီယဟန်အဖြစ်ထင်ကြည့်မယ်ဆိုမထင်ရှားဘူးလားထင်ရှားတယ်သေစိတ်ပြတ်ပြီးချင်းနောက်ကစိတ်အသေးရှင်စိတ်ဖြစ်တာအဲ့ဒါလို့ဆိုတော့ဒီဘက်ကဟိုဘက်ကူးသေးလားစိတ်လည်းမကူဘူးရုပ်လည်းမကူဘူးအဲ့လိုဆိုရင်သတ္တရဒိဋ္ဌိတည်မဲ့အယူမဟုတ်သေးလားမဟုတ်ဘူးဟုတ်ကဲ့လားဒါဖြင့်နောက်တဘဝရှိတယ်လို့ယူဆနောက်စိတ်အသစ်ဖြစ်တော့နောက်တဘဝရှိတယ်လို့ယူဆတော့ပြတ်စဲအယူမဥစေတာဒိဋ္ဌိရောဟုတ်သေးလားမဟုတ်တော့ဘူးနှစ်ဖက်လုံးအစွန်းလွတ်မသွားဘူးလားတခါအန္တရာဘဝဒိဋ္ဌိရောဟုတ်သေးလားဟုတ်ပါဘူးမဟုတ်တော့ဘူးဟုတ်ကဲ့လားဒါကြောင့်အဟောင်းယုတ်နံချုပ်ပြက်ပြံတဖန်အသည့်ဖြစ်ပေါ်သည်ခုဘဝယုတ်နံချုပ်ပြက်ပြံတဖန်အသည့်ဖြစ်ပြံသည်ဟောင်းချုပ်သည့်ဖြစ်ကြောင်းကျိုးစစ်ညံလက်နိုင်ရသည်အဝိတ္တနာဥပါဒံကံအကြောင်းတလီယုတ်ဟောင်းနံဟောင်းပြက်သွားခြင်းကြောင့်နောက်ကယုတ်သည့်နံသည့်ဖြစ်တယ်ဆိုတာဒီအကြောင်းတစ်ခုရဲ့နဲ့တော့နောက်တဘဝဖြစ်တယ်ဆိုတာမလုံးလောက်သေးဘူး။ဘာတွေပါသေးတယ်လဲဆိုတော့အဝိဇ္ဇာတဏ္ဏဥပါဒံကံအာဟာရဆိုတဲ့အဲ့ဒီအကြောင်းအခုကြီးအကြောင်းတွေပါသေးတယ်တဲ့။ဒီအကြောင်းနေနဲ့ခုနကရှစ်စိတ်ပြတ်သွားခြင်းဆိုတဲ့အကြောင်းတိုက်ဆိုင်မိပြီဆိုလို့ရှိရင်တော့နောက်ကစိတ်အသည့်ဖြစ်လို့ဘဝအသည့်ဖြစ်တော့တာပဲ။အဝိတ္တနာဥပါဒံကံအကြောင်းတလေအဝိဇ္ဇာအဝိဇ္ဇာမသိတာမသိတာဆိုတော့နောက်တဘောဖြစ်ရင်ဆင်းရဲအောင်မှာပဲလို့မသိဘူးမသိတော့နောက်တဘောလိုချင်တယ်ဒါကြောင့်သထေကြီးဖြစ်ရပါလို့သ
တကြွကြီးဖြစ်ရပါလို့ဤနဲ့ဆူတောင်းတာကုသိုလ်ပြုတဲ့အခါအဲ့ဒါနောက်ဘဝဖြစ်ရဲ့ဒီလိုပဲဒီရုပ်ဒီနာဖြစ်ဒီဖြစ်ပြည့်နဲ့ပြုံတော့ဆင်းရဲအောင်မှာပဲဆိုတာမသိဘူးအဝိဇ္ဇာဒါကြောင့်နောက်ဘဝလိုချင်တဲ့စိတ်ကလေးရရှိနေတယ်ကဲမလိုချင်ကြဘူးလားလိုချင်ပါလေမညာမတာပြန်ပြီးတော့ကိုယ်ကိုကြည့်ပါဒါကြောင့်မို့လို့နောက်ဘဝမှာဘဝကောင်းဘဝမရောက်အောင်ဒါနပြုသီလစောင့်တည်ဘာဝနာအထောက်အကူလောက်ကြတာမဟုတ်လားပြီးတော့ဆုတောင်းနေတယ်နောက်ဘုရားမှာဇောတိကတို့လိုပေါ်ပြီးပွားရပါလို့ဥမ္မာဒဏိနဲ့လိုချွာလာရပါလို့မတောင်းလားအဲ့ဒီလိုချင်တာကိုဘဝတဏခေါ်တယ်ဘဝဘဝကိုတဏလိုချင်တတ်မြတ်တာတခုခုလိုချင်ပြီဆိုရင်သာမန်လိုချင်တယ်ဆိုရင်တော့နည်းနည်းပါပါစောင့်နေထိနေလို့ရသည်တဲ့အပြင်းထန်လိုချင်ပြီဆိုတဲ့အခါကျတော့လိုချင်တဲ့အရာရအောင်မလုပ်ဘူးလားအရာအောင်လုပ်တာတချို့များသူလိုချင်လို့မလို့သူမြေပစ္စည်းခိုးတာတို့တိုက်တာတို့ဒါတွေရှိတယ်မဟုတ်လားအဲလက်စားရလဲအတူတူပဲပေါ့ဟုတ်လားဒါလိုချင်တဲ့တဏှာရှိလာရင်လိုချင်တာရအောင်လုပ်တယ်အဲရအောင်လုပ်တာကိုကံလို့ခေါ်တယ်အဲ့တော့ရအောင်လုပ်တော့လုပ်တာမှန်ရင်ရသွားတာပဲဘဝကောင်းဘဝမွန်လိုချင်တော့ကုသိုလ်ကောင်းမှုတွေလုပ်တယ်အဲ့ဒါကံပဲအဲ့လိုချင်တာကတဏှာပဲအဲ့အဲ့ဒီကလှုပ်တော့အလှုပ်ကြောင့်မရပဲမနေဘူးနောက်ကအကျိုးအနေနဲ့ဘဝကရလာတယ်ဒါကြောင့်အဝိတဏှာဥပါဒံကံအကြောင်းတည်းသာမန်လိုချင်တာကတဏှာမရမနေနိုင်အောင်ပြင်းပြင်းထန်ထန်ဆွဲဆွဲလန်းလန်းဖြစ်နေတာကဥပါဒံအဲ့ဒါကြောင့်ရအောင်လှုပ်တာကကံအလှုပ်ကကံဒါကြောင့်အဝိတဏှာဥပါဒံကံအကြောင်းတည်းအကြောင်းရှိကကြိုးဖြစ်ရလောကတန်ထွာရှိလေသည်။ကြောင်းကြိုးမကင်ဘဝချင်းအရှင်းမပြတ်မှရမည်။ဘဝချင်းအကြောင်းချစ်ချစ်ဘဝကအကြောင်းနေကြောင်းနောင်တော့ဘဝမှာအကျိုးအနေနဲ့ဖြစ်ကြရတာပဲ။ဒါကြောင့်အကြောင်းကြိုးအနေနဲ့လည်းဘဝအချင်းချင်းအဆက်ပြတ်မသွားဘူး။ဒါပေတဲ့ရှေ့ဘဝကနေပြီးနောက်ဘဝကူးတာလည်းတခုမှမရှိဘူး။ဘာကြောင့်နောက်ဘဝဖြစ်တယ်ရှေးဘဝအကြောင်းတွေကြောင့်ဘာအကြောင်းတွေလဲရှေးဘဝကယုံနံချုပ်ငိမ့်သွားခြင်းဆိုတဲ့အကြောင်းရယ်ဘဝသစ်လိုခြင်းနဲ့တဏှာရယ်ဘဝသစ်ဖြစ်ရင်ဆင်းရဲမှာပဲလို့မသိတဲ့အဝိဇ္ဇာရယ်အဲ့ဒီလိုခြင်းစိတ်ပြင်းထန်တဲ့ဥပါဒံရယ်ဒါကြောင့်ရအောင်လောက်တာရယ်အဲ့ဒီအကြောင်းတွေကြောင့်ဘဝသစ်ဖြစ်တာပဲဆိုတော့ရှေးဘဝကနောက်ဘဝဘာတစ်ခုကူးသေးလဲမကူဘူးဟုတ်ကဲ့လားရှင်းဘုရားတွေကအကြောင်းတွေကြောင့်ဘဝသစ်ဖြစ်တာအကြောင်းညောင်းအကျိုးမဖြစ်တာရှိသလားမရှိဘူး gain အဲ့ဒီမှာစာရွက်ထဲပါတယ်နော်အဟောင်းယုံနံချုပ်ပြက်ပြက်ဟောင်းယုံနံချုပ်ပြက်ပြက်အတ္တမံအတိဖြစ်ပေါ်သည်ဘုရားယုံနံချုပ်ပြက်ပြက်တ္တံအတိဖြစ်ပေါ်သည်ဟောသုတိဖြင့်သောင်းကျိုးစေဉာဏ်ဖြင့်နိုင်ရမည်အဝိဇ္ဇာတဏှာဥပါဒံအကြောင်းတည်းအကြောင်းရှိကကျိုးဖြစ်ရလောကတန်သွားရှိလေသည်သောင်းကျိုးမကင်းဘဝချင်းအလင်းမပြတ်မရမည်ရှင်ဘုရားတိတတ်သည့်ချင်းချင်းဤမြတ်ရောသည်ဒါဖြင့်သတ္တိတိလည်းပဲအဲ့လိုသဘောပေါက်ထားရဲ့မရှိတော့ဘူးပြဋ္ဌိတိလည်းမရှိတော့ဘူးဟုတ်ကဲ့လားဘာကြောင့်လဲဆိုတော့ရှေးဘဝကအကြောင်းနိုင်မှရှိနေရင်နောက်ဘဝမဘဝအသည့်ဆိုတဲ့အကျိုးဟာဖြစ်ကိုဖြစ်ရမှာရှေးဘဝကဘာကူးเสียလို့သေးလဲဘာမှကူးเสียမလို့မလို့တော့ကူးဖို့ရအသက်ဝိညာဉ်ကရောမရှိဘူးပေါ့ဒီတော့9နာရီနဲ့18မိနစ်ရှိသွားပြီပြောเสียရတော့ကြံသေးတယ်အဲ့ဒီမှာဆောင်ဖို့လည်းကြံသေးတယ်မဟုတ်လားသမားပါတယ်တော့သမားကုသအန်သာရှိလေသည်တကုအပြင်အဝိညာဉ်မှန်ပင်မရှိသည်ထိုကြောင့်သေလင်းသက်ဝိညာဉ်အောင်လေးမဆက်ပြီးရင်းတို့မှန်သည့်စက်တိတ်ကြီးခင်းဤမြတ်ရောသည်
ရင်တို့မှန်သည့်ဓာတ်ဒိဋ္ဌိခြင်းဤမြတ်ရောဟိထိုကြောင့်သေလျင်တဝိညာဉ်ဤပင်မပြတ်ပြီရင်တို့မှန်သည့်ဓာတ်ဒိဋ္ဌိခြင်းဤမြတ်ရောဟိရှားဒိဋ္ဌိမဟုတ်ဘူးဓာတ်ဒိဋ္ဌိဓာတ်ဒိဋ္ဌိဓာတ်ဒိဋ္ဌိဆိုတာသိသလားအန္တရာဘဝဒိဋ္ဌိပြောတာအဲ့ဒီအတိုင်းသိလို့ရှိရင်တော့သတ္တရာဒိဋ္ဌိလည်းမရှိဘူးအန္တရာဘဝဒိဋ္ဌိလည်းမရှိဘူးဥစ္စေရာဒိဋ္ဌိလည်းမရှိဘူးဘလို့လဲတရားရှုမှတ်ကြည့်တဲ့အခါကျတော့ဆိုကြပါစို့ဝမ်ပိုက်ကဖောက်ကျွတ်တဲ့တဲ့ဝါယောယုတ်ဝမ်ဘက်ကပိတ်ကျသွားတဲ့ဝါယောယုတ်သူ့ပင်နိုင်အာယုထားပြီးဖောင်းနေပိနေဖောင်းနေပိနေနဲ့ဖောင်းလာတယ်လဲစူးစူးဆိုက်ဆိုက်သိပိန်ကြတယ်လဲစူးစူးဆိုက်ဆိုက်သိအဲ့ဒါလို့ဆက်ခါဆက်ကဖောင်းနိုင်သိပိန်နိုင်သိသိနေတော့ကြာလာတဲ့အခါကျတော့စိတ်ကအဲ့ဒီပုံမှာပဲတည်ငြိမ်လာတယ်အဲ့ဒီဖောင်းကြွတက်လာတဲ့သဘောပိန်ကြသွားတဲ့သဘောပုံမှာပဲတည်ငြိမ်လာတယ်တည်ငြိမ်လာတဲ့အခါကျတော့ဝမ်ပိုက်ဖောင်းတယ်လို့မသိတော့ဘူးရှူရရှူရင်ကတရွေ့ရွေ့တရွေ့ရွေ့ရွေချားမှုဖြစ်လာတယ်လို့သိတယ်ပိန်လာလဲတရွေ့တွေ့ပြန်ရွေ့သွားမှုဖြစ်တယ်လို့သိတယ် Now သမာဓိအားကောင်းတယ်ကောင်းလာတဲ့အခါကျအဲ့ဒီခုနအချိန်မျိုးမှာယောဂီရှူတာရှူနေတဲ့ဝမ်ပိုက်ဆိုတာလဲသုသနာသူ့စိတ်ထဲမှာမရှိဘူးငါဆိုတာလဲမရှိဘူးပုဂ္ဂိုလ်သတ္တဝါဆိုတာလဲမရှိဘူးသူသိနေတာဘာလဲဆိုတော့တရွေ့ရွေ့တရွေ့ရွေ့ရှေ့ရွေ့သွားတာနဲ့တရွေ့ရွေ့တရွေ့ရွေ့နောက်ရွေ့သွားတာရွေ့ရှားတာလေးတွေသူပဲဒါလေးပဲသူစိတ်ထဲမှာသိနေတယ်အဲ့ဒီရွေ့ရှားမှုမှတပါဘာမှသူမမြင်ဘူးအဲ့ဒီရွေ့ရှားမှုကိုဘုန်းကြီးတို့ပရိသတ်သိမှာပေါ့ရွေ့ရှားတယ်ဆိုတာဘယ်လိုသဘောဘယ်လိုဟာကရွေ့ရှားတာတဲ့ဟဲ့ငါမပြောဘူးလားဝါရောဆိုတာလေမဟုတ်လားအဲ့လေလေးရွေ့နေတာပဲအထက်ရွေ့နေတာဒီလိုက်အောက်ရွေ့နေတာဒီလိုက်ရှေ့ရွေ့နေတာဒီလိုက်နောက်ရွေ့နေတာဒီလိုက်ဒါပဲသိရဝမ်ပိုက်ဆိုတာလည်းမရှိဘူးလူဆိုတာလည်းမရှိဘူးပုဂ္ဂိုလ်သတ္တလည်းမရှိဘူးအဲ့ဒီရှေ့ရွေ့တာနောက်ရွေ့တာအထက်ရွေ့တာအောက်ရွေ့တာ ਨੇ ရွေ့ရှားမှုလေးပဲဒါလည်းပဲသိကမာရိအကောင်မှသို့တော်အဲ့ဒါလို့သိဖို့ဆိုတာရက်20လောက်ကြာအောင်ကြိုးကြိုးစားစားနဲ့မပြတ်မလားအထုံးမှအဲ့လောက်ရှင်းရှင်းသိတယ်တို့မောင်ရင်တော့မရှင်းမလဲမဲ့သိတယ်အဲ့ဒါလိုသိလာတဲ့အခါကျတော့ရှေ့ရွေ့သွားတဲ့ရွေးမှုတွေတွေသိတယ်နောက်ရွေ့သွားတဲ့ရွေးမှုတွေတွေသိတယ်တခြားဘာမှမသိဘူးဆိုတော့ရွေးမှုမှတပါစိတ်ကဘာကိုများတွေ့သေးတော့ဘာမှမတွေ့ဘူးရွေးတာလေးပဲတွေ့နေတယ်အဲ့တော့ရွေးတာရဲ့ရွေးတာသိတဲ့စိတ်ရဲ့ဒါပဲတွေ့တယ်နောက်ကျတော့ကြားလာတဲ့အခါကျတော့သိတဲ့စိတ်ကလည်းပဲပြုတ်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 သွားသလိုတွေ့လာရတယ်ဒီတော့ရွေးတာနဲ့သိတဲ့စိတ်သိတဲ့စိတ်ကလည်းသိပြီးပြောင်းရွေးတာကလည်းတစ်ခုရွေးပြီးပြောင်းတစ်ခုရွေးပြီးပြောင်းဆိုတော့အဲ့ဒီရွေးရှားတာတွေဟာသူတို့ကိုမြဲတယ်ခေါ်မလားမမြဲဘူးခေါ်မလားမမြဲပါဘူးအဲ့သိတဲ့စိတ်ကလည်းတရွေ့ရွေးလိုက်သိလိုက်နောက်တရွေ့ရေးလိုက်သိလိုက်နောက်တရွေ့ရေးလိုက်သိလိုက်နဲ့တစ်ခုစီတစ်ခုစီသိသွားတော့အဲ့ဒီသိတဲ့စိတ်ကမြဲတယ်ခေါ်မလားခေါ်နှခုလိုအနိစ္စမမြဲတာကြီးပဲတခါအဲ့ဒီရွေသဘောနဲ့သိတဲ့စိတ်အပြင်တခြားဘာမှသူတို့မတွေ့တော့အဲ့ဒီစိတ်နဲ့ယုတ်နာနဲ့ယုတ်မှတပါတည်မြဲနေတဲ့အသက်ဝိညာဉ်ဆိုတာယောဂီရဲ့စိတ်ထဲမှာညာထဲမှာတွေ့သလားမတွေ့တာဘာလို့မတွေ့တော့မရှိလို့မတွေ့တာအဲ့တော့မရှိတဲ့အသက်ဝိညာဉ်ကတည်မြဲနေဦးမလားမတည်မြဲဘူးအဲ့ကမရှိတဲ့အသက်ဝိညာဉ်တွေကနောက်ဘဝကူဦးမလားကူပါဘူးအဲမရှိတဲ့အသက်ဝိညာဉ်တွေကဒီဘဝမှာပြည့်ဦးမလားမပြည့်တော့အဲ့တော့ဗာဒိဋ္ဌိတွေလွတ်အဲ့ဒါသေးသေးချာချာအထုတ်တော်ရုံရုံရုံအထုတ်ရင်တော့အဲ့လောက်ကြောင်းရှင်းရှင်းလင်းလင်းမသိဘူးသေးသေးချာချာမပြတ်မလားတစက်စူးစူးဆိုက်ဆိုက်တာဆရာပြောတဲ့အတိုင်းသာရှုမှတ်ပြီးပွားများအားထုတ်အဲတခြားဟာတွေတခြားဟာတွေရှုတော့လေဒီတိုင်းပဲကိုယ်ရာဆန္ဒကိန္နာတွေရာထိုင်တာထတာစားတာတောက်တာ
ฉีลันนาฉีจวาระลันนาชาระอะไรได้ชื่อเลยคำอะไรที่ได้ไหมดีรู้ไปด้วยแล้วแต่แกจู่ๆสาธารณชีวิตแกด้วยจะตามไม่ยันเลยหรือไม่เอาแต่เนี่ยชูเสียชูกานักขุดามันจะใช่ไปดีชูเสียสุราก็พอมูลีบ่เวชามูลีชูราสุราก็ชูเนตีเนรสิบบ่อะไรเวชามูเนชูตีเนรสิบที่ชูเสียเนชูรานักขุเวชีได้ลุโยกิเดชาด้วยชูเสียชูรานักขุดามันจะใช่ไปดีถ้าอย่างนักหูอับเย่แต่วัยเนี่ยมันเป็นไม่ชีวิตชีวิตละไม่ชีวิตทุกอย่างเรื่องแต่วัยเนี่ยนับด้วยไม่เสร็จดีอะไรไม่ชีวิตแต่วัยเนี่ยนับว่าเสียอุ้มละไอ้ตอนนั้นได้ที่รู้ตัวอยู่อะไรไม่ชีวิตแต่วัยเนี่ยดีกว่ามาไปเปลี่ยนสิ่งละไม่เปลี่ยนสิ่งเพราะจะมันชีวิตไม่ชีวิตไม่ชีวิตเป็นโลกเดียวกันไอ้เราโอเสราเดทีพิเศษอยู่มาลุ่มตัวอุล่ะแต่ข้าอันรับว่าเดทีก็ลุ่มตัวอุล่ะเอราลีเบกไกสูชูเสียชูเสียชูเสียเนคูดาเนวาชีเบดีเนคูเอตีเอวีนีเอนีเมชีบีโคจาเกลีเอวีนีเอาเมเซบีทีโรแมนติสเวทีทีนี้แม่ยอบีทีโรแมนติสาเวทีทีนี้แม่ยอบีโคจาเกลีเอวีนีอีเมมาแจบีทีโรแมนติสเวทีทีนี้แม่ยอบีเข้าไปละพงศ์ชั้นเบี้ยแค่ราชีเดชั้นเบี้ยแค่ราชีราก็เอร่ามาเบี้ยเลยตบอปอมนั่นแหละสรามฉังแห่ฉังแห่ล่ะอนัตตะหลูกองๆน้าเลยตัวตบอปอกตัวกูด้วยตีตัวได้ด้วยอเปยก็หลุดเลยสรุปแล้วอนัตตะกูกองๆตีตัวเองตกายะเดชิอัสสะอัตตะเดชิสรุปเปี่ยวไม่ใช่หรอกไม่ใช่เองอะอเปไม่จ๋าหรอกอะเปียวล่ะถ้าอนัตตะนุปัตตนัญญาณรอบตะคอกเดียอาทุลุเอ็ดลุตุยมปุชินะบ่อคุรอทีโอรีตบออยานาแลมาบ่ตบอปอกตบอดาเมลุอาทุลุเอ็ดลุตุยบิสรุชินะปุชินตวรบ่พุ่นนี่ฉันแก่ราเอราบ่ฮู้ติอยู่ลิคูอสานะอัตตะ6เมือเตยันวะทีนิวาทีตามีอเดชฌายกะตามีอเดชฌายกะตาละฮินดูปิมนาวาระมาอัตตะซวยบง6မျိုးပြောတာသူတို့อยู่สายะอัตตะหาเตยวดีอัตตะလည်းရှိတယ်တဲ့ตามีอัตตะလည်းရှိတယ်တဲ့กาลกะอัตตะละရှိတယ်တဲ့เวทกะอัตตะละရှိတယ်တဲ့ပြီးတော့อเดชฌายกะอัตตะละရှိတယ်တဲ့อัตตะတွေကိုนามแ6မျိုးသူတို့ဘာသာอยู่วาระมานามแตတ်အဲ့ဒါကလည်းမြန်မာရဲ့ရှေးอยู่ซะเนี่ยสัตว์နေတာကဘာလဲဆိုတော့ตยันวสีอัตตะกันเนี่ยสัตว์နေตยันวสีอัตตะဆိုတာลุตันนามาရှိနေတယ်อัตตะလေอ่ะไอ้อัตตะကသူတို့อยู่ซายาအမျိုးမျိုးပဲအတ္တอยู่ပုံနေများကြီးပဲတချို့အတ္တကသေးသေးလေးရဲ့တဲ့မုံချင်းစိတ်လောက်ရှိတယ်မုံချင်းစိတ်လောက်ရှိတယ်အဲ့ဒါနှလုံးပေါ်မှာနေတယ်တဲ့အဲ့အဲ့လိုอยู่ซาတယ်တချို့ကဒီအတ္တကအကောင်ထယ်မရှိဘူးတတ္တိပဲတဲ့
အဲ့ဒီသတိအတ္တခေါ်ရတယ်တချို့ကတော့အတ္တဟာသဗ္ဗပြာပြီးဒီလိုမှပြန့်နှံ့နေတယ်တဲ့အဲတချို့ကတော့အတ္တဟာမပြတ်မစည်းပဲလူခန္ဓာထဲမှာသူကအတ္တကောင်လေးအနေနဲ့ရှိနေတယ်လို့ဒီလိုယူဆတယ်အဲ့ဒါကိုပဲတရားဝတိအတ္တနိဝတိသမေဒိဋ္ဌာယကလို့အဲအဲ့ဒါလို့နာမည်တက်ကြတော့အဲဘုန်းကြီးတို့မြန်မာနဲ့နည်းနည်းတွဲနေတာကအဲ့တရားမသိအသမြန်မာကငါလို့သလိုလုပ်လို့ရတယ်ငါလို့ခြင်းရတယ်ငါလှုပ်ခြင်းရတယ်လို့ကိုဖြစ်စေခြင်းလို့ဖြစ်စေနိုင်တယ်လို့ယူဆတယ်အဲ့လိုဖြစ်စေခြင်းလို့ဖြစ်စေနိုင်တဲ့တတိကိုယ်မှာရှိတယ်လို့ယူဆတယ်အဲ့ဒါကိုတရားမသိအတ္တအဲ့ဒါယုံနာမြုပ်တဲ့ဖြစ်မှုပြည့်မှုအကြောင်းအကျိုးသဘာဝကိုနားလဲသိမြင်သွားပြီဆိုလို့ရှိရင်အဲ့ဒါလိုဖြစ်စေနိုင်တယ်ဆိုတာမဟုတ်ဘူးယုံနာသဘောအရာသူဖြစ်လို့ဖြစ်ခြင်းတဲ့အတိုင်းသာဖြစ်တာပဲသူတို့ကိုဖြစ်အောင်ကလုပ်ပေးနိုင်တာမရှိဘူးအဲ့လိုသိတော့အဲ့ဒါသိအောင်မသိအတ္တဒါကြောင့်မလို့ရှင်းကအနတ္တအလိုအတိုင်းမဖြစ်ပါတကားလို့ဘာသာပြန်ညားတယ်အနတ္တအလိုအတိုင်းမဖြစ်ပါတကားလို့ဒါပဲဘာသာပြန်ညားအဲ့ဒီ6မျိုးပါပဲဟိုဘုန်းကြီးကအချိန်ကြည့်ပြီးသူတို့ကိုခြံနေတာသူတို့မပါလဲပဲအခုသန္တရာဒိဋ္ဌိဥစ္စရာဒိဋ္ဌိအန္တရာဘောဒိဋ္ဌိဖြစ်ပုံနဲ့လွတ်ပုံသဘောပေါက်တယ်မဟုတ်လားပေါက်တယ်ဒါကြောင့်ခြံခဲ့တာအဲ့ဒီ6မျိုးရဲ့သဘောကိုသိရင်နောက်နေ့ကြမှာဟုတ်လားအခုတော့မှ9:32ရှိသွားပြီဒီလောက်ပါပြီနော်နားလဲပြီနော်အဲ့ဒါသဘေတ္တာသွန်တ္တာရည်ရွယ်ချက်မမှားစေနဲ့စကားပြောတာဘဝကူကောင်းအောင်ဒါနပြုကြမပြောနဲ့ပြောရင်ကူးရယ်ဆိုရဲကဘာသာပါနေဘူးလဲသန္တရာဒိဋ္ဌိတံပါနေဘူးလားပါနေပြီဘဝအသစ်ဖြစ်တယ်အသစ်ဖြစ်တယ်ဆိုရင်တော့မဟုတ်တော့မပါတော့ဘူးဟုတ်လားဒါကြောင့်ခွန်ကြီးတို့ပရိသတ်ဟာမြတ်စွာဘုရားရဲ့တရားတော်မှာဗရာဏအကြဆုံးဖြစ်တဲ့အတ္တရဲ့သဘောကိုဒီကနေ့သဘောပေါက်လောက်အောင်နည်းနည်းနော်နော်နားလေသဘောပေါက်ပြီးတော့သဘောပေါက်တဲ့အတိုင်းလက်တွေ့ဝိပဿနာဉာဏ်နဲ့လည်းပဲအတ္တဆိုတာမရှိအသက်ဝိညာဉ်ဆိုတာမရှိယုံနံနှစ်ခုသာရှိတယ်ဆိုတာကြာကြာနာနာကိုယ်တွေ့ဉာဏ်နဲ့သိရအောင်ဝိပဿနာတရားရှုမှတ်ပွားများကြိုးစားအထောက်ကြခြင်းအဖြစ်ယုံနာတို့ရဲ့အနိစ္စဒုက္ခအနတ္တဝိပဿနာဉာဏ်တစ်ဆင့်နဲ့တစ်ဆင့်ရင့်သန်ပြီးမဉဏ်ဖူဉာဏ်နဲ့နိဗ္ဗာန်ကိုဝင်နိုင်ကြပါစေ။အာလုအ
ကြပါစေ အားလုံးသက်ဝါ၍သူပစ္စည်းကိုရယူလို့ခြင်းခင်ကြပါစေ သူတို့ကိုပစ္စည်းလို့ခြင်းခင်ကြပါစေ အယူဟာကိုဆွဲယူလို့ခြင်းခင်ကြပါစေ သူဟာခင်ကြလောဘကိုသိမ့်သောတာသိမ့်ရှိပါစေ ဘုရားသာသနာရှင်ကြီးကြပါ